ခုလိုမျိုးတင်းရင်စားစားရင်တင်ဆိုတာခွင့်ရရလဲအမားပြင်သွားနေလို့နော်အဲ့တော့ဒီပြန်ထားကြပါ Yeah ထားလို့မနော် Yeah ထားလို့ရပါပြီ Yeah ထားလို့မနော် Yeah ထားရပြန်နီးနီးအာဒီကိုစောင်းအောင်ပါလားနည်းနည်းညားတော့တာတာမင်းတို့အားလုံးနားထောင်ကြပါစတိုင်ရှိမှစတားဖြစ်တယ်ဆိုတဲ့စကားကနောက်တလို့ပြောင်းတလို့ပြောနေကြရဆိုပေမဲ့အဲ့ဒါအင်မတန်တန်မိုးရှိတဲ့စကားအဲ့ဒါအမှန်တော့ဘုမားဘသူ့ကိုမှမကြည့်နဲ့ငါ့ကိုပဲကြည့်မင်းတို့နဲ့ငါကတရက်ခွက်ထဲမှာအတူတူနေကြရဆိုပေမဲ့ငါရဲ့စတိုင်ကရက်ခွက်ထဲမှာထူးထူးခြားခြားလေးဖြစ်မနေဘူးလားသိင်ဖြစ်တာပေါ့ကွာကြာလာတော့ငါတို့အားလုံးမနာလို့ဖြစ်လာပြီမနာလို့မဖြစ်နဲ့မနာလို့မဖြစ်နဲ့မင်းတို့အားလုံးငါလေစတိုင်ရှိပြီးစတားတွေဖြစ်စေချင်တာပါကွာအဲ့လောက်ဆိုရင်မြန်မြန်လုပ်ပါကွာ SKB ရောင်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 မြို့ငါအဲ့ဒါပြောထားအောင်မနော်မင်းကစော်ကြည့်ပဲစော်ကြည့်ပဲဆိုရက်ွက်တွေမှာရှော့ရှော့မဖွာနဲ့တို့ကြတော့အုံချော့ချပါတော့တင်းနေအောင်ပါအဲ့တော့မင်းတို့အားလုံးငါဒီဇိုင်းပြောင်းမိမယ်ဟာပြောရမယ်ဆိုရင်ကွာငါတို့တရက်ွက်လုံးကကိုရီးယားစတိုင်တွေဖြစ်သွားစေရမယ်ကွာဟာဟာရောင်ဖြစ်ပါမလားဒီဒီဇိုင်းအဖြစ်တာပေါ့တေးကြရတယ်နော်အုံးမေကိုရီးယားစတိုင်ကြီးအောင်စံတူအောင်ဂျုံဖြိုးပါဦးပင်ကဲကိုအောင်ဂျုံဖြိုးဘာဒီများစီယုံနေတော့ဗျာကဲပြောသမားဘာမှမပါဘူးဦးတင်ရသူတို့အားလုံးကလေကျွန်တော်လိုကိုရီးယားစတိုင်မျိုးသဘောကျရယ်ဆိုလို့အလားပုံစံပြောင်းပေးမလို့ဟုတ်တယ်ဦးတင်သဘင်ပုံစံအစအိမ်အဝတ်စာအကုန်ပြောင်းပေးမှာဟာတဲ့ဩမင်းတို့မလို့မကြောက်မရွံ့ကွာဟင်သူရှိရဟာကြီးစမ်းအေးပလင်းလေဦးတင်တောက်မလို့လားဟောတောက်ပြောနေတာမဟုတ်ဘူးကွာရက်တောက်ရက်တောင်ပြောနေတာဟင်ခုတော့ရက်တောင်ကြီးတစ်ဖြက်ဖြက်ခတ်ပြီးတော့အိုက်နေပြီမလားဦးတင်ရလေဗျာလှချင်မော်တော့တော့ဒုက္ခခံရမှာပေါ့ဒါမဲ့လူကြားရသွားရင်ထင်းကနေပေါ်မှာနော်ဦးတင်လည်းပေါ်ချင်တယ်မလားပေါ်ချင်တယ်မစိုးချွတ်လားနော်ဖိတ်ကဘိုင်လာနေတဲ့လူကြီးကိုမေးဟောကျွန်တော်ပြောတာပက်စိုးကိုချုပ်ပြီးတော့ဟိုဘောင်းမီအကြက်လေးလဲလိုက်လို့ကျွန်တော်ဒီမှာစကီနီအကြက်အကြက်အကြက်ထင်းကမကွာထင်းကမဟင်ဟောက်ကလည်းကောက်ငင်းတုတ်လို့ကြက်ထုတ်နေသေးတယ်ပြီးတော့လေမင်းလည်းကြဲသေးဘူးအတင်းကြက်ပြီးစီးထားသေးတယ်ဒါအောင်မအားမရရင်မင်းတို့ကကုတ်အင်းကြီးဘောကထောက်ဝဲသေးဟမ်ဒီမှာအောင်ကျုံဖြိုးမင်းကိုညီကိုလိုသဘောထားလို့ပြောလိုက်မယ်နော်ထွေးထွက်လွင်ဒုက္ခရောက်တတ်တယ်နားလေလားမရောက်ပါဘူးမရောက်ပါဘူးအဓိကကစိတ်ကိုထားတတ်ဖို့ပဲလိုတာဦးတင်စိတ်ကိုအဝတ်စားတွေအောက်မှာထားလိုက်မယ်ဆိုရင်တော့စိတ်အိုက်တာပေါ့တကယ်လို့များစိတ်ကိုအပြင်မှာထုတ်ထားတတ်မယ်ဆိုရင်ทีมไอ้อัญชุพโยขะเหมียเล่นง่าออกบาเลยเตียะดิบาเลยฮ้องอุ้งโหล่ะฮล่ะทันเลยบ่าวอะชิงย่าให้คณะเราทันเลยบ่าวเอริดอดิไส้กาดิตกตําเลยเมงาหนองจองตําเลยถ่ายไปเลยงาบ่ารู้ถ่ายมาลั่นไล่ตาอุเตยลั่นไล่ตาอ๋อมาลั่นน่ะจ้ะเมงพม่าหลุลั่นกูเรียกหลุลั่นมาล่ะอ้าวซะอุรุเนี่ยซะเว้ยกูเรียกหลุย้ายเลยย้ายเลยล่ะเฮ้ยสบายดีเหรอเมงบ่าวอัญชุพโยမင်းဘာလဲငါပေါက်ကြရပြိုင်လာခိုင်းတော့ငါမင်းတိအောင်ငါပြောလိုက်အောင်မင်းလုံးလို့လေငါမှာငါမိသားစုနဲ့ငါနဲ့စိတ်ဝင်နေကွယ်မတူလားရည်ရည်တို့နဲ့ဘယ်တော့လို့လုပ်ရမပြောချင်တော့ပါဘူးကိုတင့်ရဲ့မပြောပြီးတော့မနေပါနဲ့ဗျာဟိုရက်ွက်ထဲမှာဖြစ်တဲ့ကိစ္စကိုတင့်ကူညီရင်လို့ပါအခုကိစ္စတော့ရှင်ကူညီနိုင်မှာမဟုတ်ပါဘူးဘာဖြစ်လို့လို့ကျမသမီးကိစ္စအေးကနားသမီးဘာကိစ္စဆရာဝန်ခေါ်ရတော့မယ်လေဗျာမကြည့်ဟုတ်ဆရာလည်းလန့်လိုက်တာဆရာလည်းဖြည်းဖြည်းပြောစမ်းပါတို့ကသူငယ်တွေဆရာဝန်ခေါ်လို့ဆိုတော့မြူးရှင်ကုန်ပါအောင်မထင်ပါဘူးကျွန်တော်စိုးရင်သွားလို့ပါဗျာဘာဖြစ်လို့လုပ်ရမလဲဘာဖြစ်ရမလဲမပေါင်းအပ်တဲ့ဟာတွေနဲ့ပေါင်းပြီးတော့မစားကောင်းတဲ့အသီးကိုစားပြီးအခုဝင်းနေလျှော်ပြီးအဲ့ရောက်မှာဘုံဘုံလဲနေပြီလေဘာဒီညတော့ဆာလို့ကင်ချီတီးပေါ့ဟာကင်ချီကအသီးမဟုတ်ပါဘူးချင်ပတ်ပါကိုရီးယားချင်ပတ်ကိုရီးယားချင်ပတ်ဟုတ်တယ်အဲ့ဒီကိုရီးယားချင်ပတ်တော်လားနောက်တစ်ခါကျမအိမ်ရှိကဖြတ်လျှောက်ရဲရှောက်ကြည့်စမ်းပါ
တခါလေအိမ်ကအတန်တိတ်ခေါ်သိမိကိုရီးယားအရောက်ပတ်ကင်းပြီကျမပြန်ပို့လိုက်မယ်သွားပြီကောင်းတယ်ကောင်းတယ်ဆောသူစားရေကျွန်တော်အကူကြီးပါအောင်ဗျာဘာကူကြီးရမှာရောအွန်ချောကျမကြီးကောင်းတာနဲ့လေသူ့နယ်ပို့ပြစ်မယ်တဲ့ဘယ်သူကပို့မှာသူ့အမေကဟာသူ့အမေကပို့တယ်ဆိုငါနဲ့ပါဆိုင်တော့အဲ့လိုမဟုတ်ဘူးလေဦးတင်းကလေဟိုသူတို့ကလည်းနယ်ရောက်သွားမယ်ဆိုသူနဲ့ကျွန်တော်နဲ့ဝေးမှာပေါ့ဗျာအေးအဲ့လိုဝေးအောင်သူ့အမေကတမင်္ဂလာပို့တာပဲအဲ့ဒါငါဘာတတ်နေမှာတော့ကွာဦးတင်းကတော့မမိုက်ဘူးဗျာပြောတော့ရက်ွက်ထဲမှာစေတနာအကျိုးဆောင်ဆိုသူများရဲ့ကြောက်ကူညီကျွန်တော်တို့ကြောက်ဘာလို့မကူညီနိုင်တာလဲဦးတင်းဦးတင်းကြောက်ရက်ွက်ထဲမှာညာဘက်ဇုံလေးအများကြီးပဲနော်အဲ့တော့ကျွန်တော်တို့ကဘာလို့ပြေးမလဲပြောဟာမင်းကငါ့ကိုပလိန်ကြီးကစ်နေပါလားဟာကစ်မှာပဲကစ်မှာပဲမကူညီတော့ free kick တွေရော penalty တွေရောကစ်အောင်မှာဟာကိုအောင်ဂျွန်ဖြူတကယ်တမ်းကျတော့မင်းကငါ့ကိုအကူကြီးတောင်းအောင်မဟုတ်ဘူးလေမင်းကကိုရီးယား crazy မလားအဲ့တော့ကိုရီးယားလူတွေလုတ်တဲ့လမ်းစဉ်အတိုင်းလိုက်လိုက်ပေါ့။ဘာလမ်းစဉ်လဲ။ဟာမင်းကညံ့လိုက်တာကွာ။ဒီမှာကိုရီးယားနိုင်ငံမှာဆိုရင်ရုပ်ရှင်မင်းသားမင်းသမီးတွေအနောက်လူငယ်တွေအဲ့ဒီသူတို့တွေကသူတို့မှာစိတ်ဖိစီးမှုတွေမြန်းမြန်းလာပြီဆိုလို့ရှိရင်တိုက်မြင့်ကြီးတွေပေါ့တဲပြီသူတို့ကသူတို့ခုံချပြီအဆုံးစီရင်သွားပြီ။ဟာဦးတင်ဦးတင်ပြောမှာပိုးဆိုးနေပြီဗျာ။ကျွန်တော်ကသေချင်တာမဟုတ်ဘူးလေဗျာ။ကျွန်တော်အွန်ချွန်းနဲ့ပေါင်းချင်တာလေဦးတင်ဟာဟုတ်ပါပြီမင်းတို့နှစ်ယောက်ကလည်းမသေးခိုင်းပါဘူးဟမ်မင်းတို့နှစ်ယောက်ကအမြင့်တနေရောင်တက်ရမယ်မင်းတို့အဲ့ဒီနေရောင်ရောက်ပြီဆိုတော့မင်းရောက်ခမလာရင်တော်သူသားတန်းတည်ပြီအဲ့ကြလို့ရှိရင်မင်းတို့စီကိုလာလိုက်မယ်ဟဲ့သားဘာဖြစ်နေညာမင်းသမီးမလို့ပြောလို့ရှိရင်အဲ့ကြလို့ရှိရင်ကျွန်တော်တို့နှစ်ယောက်ကမပင်းစားရင်ကိုတတ်တင်မယ်လို့အဲ့ဒီမှာတခါနဲ့ချိန်ချောင်းလိုက်ပွဲပြီးသွားပြီတေးကြရတော့ဦးတင်အပြည့်ဟုတ်ကွာကိုရီးယားစတိုင်Good day, ya. Achieve your good. Hey, down. No way. Ha, we want to go. Hey, hey, ni ba lou ka le, tami ye. Ba lou ka lo wa la. Tami ro ni ya. Di bo ni khong chang lo o ma. Ba ja le. Andy tai ma ja lo la. Chuno ro ni yok ka le. Di bo ni khong chang lo Andy. Nei sa. Di bi sa ko mai sa. Ni, ni, ni jong, ni jong wa tami di lo phi la. A le, piao mi ma le lo o ma ye.ဘာဖြစ်သမီးတို့နေဒီဘောကနေခေါင်းချောက်ကိုဆုံးဖြတ်ပြီးပြီဟောနော်ဒါပဲမလဲချက်ချင်းတော့ခုမချသေးပါဘူးခင်ဗျဩဒီတော့အရင်ပေါ့ဘာတက်လုံနေရလဲဒူတကာမြောင်ကြီးပေါ့တက်ပြနေရလားအဲ့ဒါဦးတင်ပြောလို့ပါကိုတင်ရလေမင်းတို့နေကိုရီးယားဇုံနဲ့တူချင်တယ်ဆိုရင်ဟိုတိုင်းအမြင့်ပေါ်တက်ပြီးတော့ခုံချားတယ်ဟောအဲ့ဒါကြောင့်မို့လေအဒီဂျီစီဘော်ဒီတက်လာတာဟုတ်ကဲ့ဒါသိကြော်လာမယ်နော်ရက်ွက်ဆွေးကြော်တော့လည်းသိစူးရောက်တာပဲရက်ွက်ဒီစင်မအကျိုးလေးရှေ့ရလေးတလားဟောဒီဘီလက်မြေဟိလေးကိုရှေ့လေးဘေးမှာချိန်ဟုတ်လားပြီးရေးစင်ပေါ်တက်အရှင်းကိုချမခွေတော့ချချင်တယ်ဟုတ်ကဲ့ရောက်ပြလားရောက်ပြလားဘောကဒီသမီးနဲ့ကြောက်ပြရဘောကတော့လောရောက်ရောက်ပါတော့လားရှေ့ကတော့ရောက်ပါလားดูดูเดี๋ยวนี้เดี๋ยวนี้เดี๋ยวนี้โอ้โหเดี๋ยวพอปลอมดีนี่บาเนาะโหตะมี้โขงไม่ชะเตจริงซะเลยตะมี้เนี่ยกูตะบ้อดูเลยโลပြောไล่บาเนาะเข้าได้ตะมันงาอัจจไก่งาจริงโหไม่จริงไม่จริงแล้วไม่จริงแล้วกูเก๋บาตะบ้อดูเลยโลပြောทํามาไม่ได้เก๋မေမောပြောခိုင်းပါဘယ်လိုလဲဘယ်လိုလဲငါတည်ရတည်လိုက်ရတော့လေကဲနင်းနေနေကစင်းလာပါတော့ကြာရင်လည်းမှလေကြိုးစားရင်တက်လည်းလောက်ခါရတယ်သားမျိုးမရမျိုးလည်းပြောခိုင်းတယ်ငါဘောကရေနေနေလိုက်မယ်စင်းကသဘောတူတယ်ဟာသဘောတူတယ်လားဘယ်လိုလဲယေးကိုရီးယားလိုမိမဆောင်မယ်ဟာလို့စီရတာယေးအဲစင်းကြီးတစ်ခုပြီးပါTV ဒီမှာရှိတော့ထက်ကြီးနေတယ်။ပြန်မစင်းရတော့ဘူးအမ။ဆောက်ခေါ်ပေးကြပါ။ဒီလိုကတော့ဒါလည်းတော့ကျော်လည်းပါတယ်။ပြန်မစင်းရတော့ဥပ္ပါ။ဆူရ။ညောင်းတယ်။ဆောက်ခေါ်ပေးကြပါ။ဆောက်ခေါ်ပေးကြပါ။မချွေမချွေအမကျေကျွန်တော်ကားထုတ်တော့မလို့ဗျာ။ဟုတ်ကဲ့။ကဘူးလို့။ဗျာ။ဘောင်းကအဆင်ပြေလား။အဲဒီလိုပဲပြအောင်မောင်းနေရတော့ဗျာ။ဟိုမချူကဘာကြားတာလို့လဲ။ဘာမှမကြားပါဘူး။ဒီလိုပါ
ကိုပူလုံးကိုကျမတို့ကားပေးမောင်းထားရဲဆိုတော့အုံနာကြီးကိုပြောရမယ်ဆိုရင်ဟိုတရက်ခွက်ထဲသားကြီးဆိုတော့ဘောရာကြီးလောက်ပဲရှိရမလားဟုတ်ပါတယ်အခုလို့ကျွန်တော်ကြည့်ထားတဲ့အတွက်လည်းကျွန်တော်ကပို့ပြီးရှာလို့ဖွေလို့လွယ်ကူနေတာပေါ့ဗျာအဲ့တော့လည်းကျေးဇူးတင်ပါတယ်ဘောက်တော့ကြိုင်တာလေဟုတ်ဘူးတော့ကျွန်တော်ကားထောက်ဖို့နောက်ကျတယ်မဆိုလို့တော့လေးကြိုင်တာဟာတော့မကြိုင်ပါနဲ့ဟုတ်ကိုပူလုံးနဲ့ကျမနဲ့ညီစားရှိတယ်ဗျာမချွေကိုတင်းကခွင့်ပြုရလားဗျာဟင်ဘာတွေပြောနေရအောင်ဘာတွေပြောနေရအောင်ဘာတွေပြောနေရလားဗျာမဟုတ်ဘူးလေအခုမချိုညိမယ်ဆိုတဲ့ကိစ္စကိုကိုတင်းသိရလားခွင့်ပြုလားအဲ့ဒါမေးတာပါဟဲ့ရှင်တို့ကလည်းသိရတိုင်းပဲရှင်တို့ရဲ့ကိုတင်းကလေကျွန်မပြင်ပြီးတယ်ဟဲ့ဟုတ်တယ်ဟုတ်တယ်ကိုတင်းကလည်းပြောတယ်မချိုပြီးမှ तू ကပြီးရတာတဲ့ဟေးဘာလဲမဟုတ်လေဟိုကတောင်းတောင်းညိတာနိုင်တာတိုင်မင်ထားတာရှိတယ်အဲ့တော့ပြောစရာဆိုစရာမလိုတော့ဘူးတဲ့မချိုပြီးပြီးရောတဲ့အဲ့ဒါပြောတာဟုတ်ဒါနဲ့ကျွန်တော်ညိမယ်ဆိုတာဘာကိစ္စလဲမချိုပြောရမှာအာဟာရနာတယ်ဟိုရက်ခွက်ထဲမှာလည်းတိုက်စီထောင်ထားအိမ်ကြီးရှိရမလားဟိုအဲ့တော့ဟိုသူတို့ရတဲ့အုံနာကြီးနဲ့ရှင်လိုက်လို့ရှင်ကျမတို့ကနဲတယ်လေအဲ့ဟိုကုပူလုံးရှိကဟိုအုံနာကြီးလေးတိုးတောက်ရင်ကောင်းမလားလို့အခုတည်းနဲ့တိုင်မင်နေကြတာမကောင်းပါဘူးမကောင်းပါဘူးမတိုင်မင်ပါနဲ့တော်တော်မကောင်းပါဘူးတကယ်လည်းမကောင်းပါဘူးမတိုင်မင်ပါနဲ့ဘာဖြစ်လဲအဲဒီလိုပါဟိုလေဟိုတချို့တချို့တွေအဲ့လိုအုံနာကြီးတွေအများကြီးပို့ပေးနိုင်တယ်ဆိုတာကမဟာရီယာရှာကြလို့စီးမဲ့ကမ်းမဲ့ရှာကြလို့ပို့ပေးနိုင်တာပါအဲ့ဖြစ်စရာရှိလေသူတို့ပဲဖြစ်ကြတာလေဥပမာခီးတွေကတားပြီဆိုတာနဲ့ရှင်းမကြည့်နောက်မကြည့်သူတို့ပထွေးကိုတွေးလို့ကြောက်လန့်နေကြကြီးရတယ်လို့ဝုန်းဆိုထွေးလိုက်တာနောက်ကလည်းဂျိန်းဆိုတိုက်ပလိုက်တာပေါ့အဲ့ဒီတွေဖြစ်ကြတာပေါ့သူတို့ကလည်းရင်စည်းကမ်းလမ်းစည်းကမ်းကိုလည်းကြုံရင်ကြုံလို့ဖောက်ပြတ်ကြသေးတာဗျာနော်ကိုမိသားစုလည်းကိုမကြည့်ကိုအုံနာလည်းကိုမငဲ့ကိုကားကိုလည်းကိုမညာမဟာရီယာတွေမောင်းကြတာမလားအဲ့ထက်မှကျွန်တော်မပါဘူးနော်ကျွန်တော်တို့ကစီးနဲ့ကန်းနဲ့ရှာတာစီးနဲ့ကန်းနဲ့မောင်းတာအဲခီးတွေကတားတယ်ဆိုတော့မှကျွန်တော်တို့ကရက်လို့မရတဲ့နေရာဆိုလုံးဝမရဘူးရက်လို့ရတဲ့နေရာမှရက်တာများသောအဖြစ်တော့ရက်တာများတာပေါ့မဟုတ်လေကျွန်내ကားသမားတွေရက်တာများတာပေါ့ကျွန်တော်တို့တော့မရက်ဘူးလို့အဲ့လိုစီးနဲ့ကန်းနဲ့နေတာဟိုလမ်းကြီးသရာကြီးလည်းပေးတယ်ရဲလည်းပေးတယ်မဟုတ်လေဟိုရဲကိုလိုင်စင်တို့ဝိတက်တို့ပေးစရာရှိတာပေးတယ်မောင်းမပြေဘူးစီးနဲ့ကန်းနဲ့အဲကျွန်တော်အဲ့လိုမောင်းတဲ့အခါကျတော့အုံနာလည်းစိတ်မညစ်ရဘူးကားလည်းမနာဘူးကျွန်တော်မိသားစုလည်းဒုက္ခမရဘူးကျွန်တော်လည်းဘဝမပြတ်ဘူးဟုတ်တယ်မလားအဲ့လိုမျိုးဖြည်းဖြည်းစေးရှာတဲ့သူဆိုတော့ကျွန်တော်ငွေရတာတော့သူများတဲ့ဆိုင်နည်းနည်းနဲတာပေါ့အဲ့တော့အုံနာကြီးကိုလည်းသူများလို့ပို့ပေးဖို့ဆိုတော့လေကျွန်တော်မှဟိုအခက်ခဲပေါင်းများစွာတော့ရှိတာပေါ့လေတော်ပါပြီကိုပူလုံးရဲ့မဟုတ်တာဗျာတနေ့ကိုမောင်းရတာအဲ့လိုမမောဘူးကဲမိချိုသူများကကားမောင်းထုတ်ကန်နေမေပါရီသွားပြီးစကားများနေတာစကားများနေအောင်ပို့ပါဦးကိုတင်ရဲ့အုံနာကြီးလေးနည်းနည်းပို့ပေးဖို့ပြောနေတာโอ้แท็กซี่ดิตาเมียสิไอ้หลูนี่เน้ซอเลยตูรู้တော့မနေยုံးกันเลยอ่ะဟောกว่าမင်းอ่ะလေအဲ့ဒါပဲကိုတင့်ကိုတင့်တို့မြန်လေးရက်ွက်ထဲရလူတွေကိုသိကြည့်တတ်တာပဲဟုတ်ပဲကိုတင့်ကကြည့်တတ်တယ်ဆိုကျွန်မကမကြည့်တတ်ဘူးဗောအဲ့လိုလားအကြည့်တတ်ပါတယ်ဗျာကြည့်တတ်ပါတယ်ကိုတင့်ရောမတ်ချူလင်မြန်เนี่ยဆိုကြည့်တတ်ပါပေးတယ်ကျွန်မလည်းပြောချင်လို့ပြောနေအောင်မဟုတ်ပါဘူးကိုပူလုံးရယ်တိတခြားတက်တက်လာရဲ့ကုံစင်းနှောင်းကြောင့်ပြောနေရတာပါ။အိုးကျွန်တော်တို့လည်းဘာထုလို့လဲမတ်ချူရဲ့စီစည်းတွေကတိတခြားတက်တက်လာတာပဲလေ။ကဲကဲမပြောတော့ဘူးမပြောတော့ဘူးနော်။ကြာလို့ရှင်တက်တာတွေများလို့ရှင်သွေးပါတက်တော့မယ်။ရော့ဒီဘွားရော့။ဟုတ်နာကြီးကထုံးစံနိုင်မယ်နော်။အေးမဟုတ်ပါဘူး။ကဲမီချူအခုမင်းစကားတွေပြောလိုက်ရတာပဲဖတ်တယ်မသွားဘူးလား။ရှင်ကပြောမှာပေါ့။တနေ့လောက်ဈေးဝယ်ကြည့်ပါလား။ပြောကြည့်ဘာမှမသိဘူး။ဈေးဝယ်တာဘာခက်တာတော်တော်ကြီးဘုရားသားပဲလေးတို့ကစပိတ်တော်6000လေးကိုတင်ဘာသာယူမလဲဟုတ်ကောဟုတ်တယ်ကြီး6000 10000လောက်ကိုထားမယ်စပိတ်တော်6000ဟိုဘုရားသား6000ဆိုတော့10000ဟုတ်ကဲ့ခဏနေကြလိုက်ပြီနော်ဟုတ်ပါဘူးဘာပဲလေးတို့10000လောက်ဆင်တာလေးဟောဟောဒီကားရောလူပဲလားဒီကားနဲ့ခေါင်းသေးသေးရှိကောင်လုံးကြတော့လေညာရီတင်လာခဲ့ရတယ်ဒီတော့ပြရလားဟုတ်လားရအောင်တင်လာခဲ့ဈေးမွေပဲရှင်ဒီမှာပါထိုင်လို့လားဈေးမွေတော်တော်ဥမလားရက်ကွက်ထဲမှာလာရှင်ဆိုင်လုံးလို့ရမယ်မိချိုတော့ဆိုင်လို့ဘယ်တော့မှမစင်းသားနဲ့ပေးချင်းဘာလဲဈေးမွေပါစားပေးဟွန်း
ချုမိချုသူ့ကိုယ်သူမြန်အောင်ဘွေးရစစ်သူကြီးကြက်ငါ့ကိုလှုပ်သွားလိုက်တာတေးလေဒါလည်းကုံစင်းနှုံးကြောင့်ဒီလိုဖြစ်ရတာဟင်ကုံစင်းနှုံးကုံစင်းနှုံးမင်းကတော့ဟင်တချိန်ချင်းတက်နေတယ်လို့ငါမှတော့ငါရဲ့သိက္ခာတွေခါတမြေကြီးတဲ့အထိကြက်အဲ့ဒါမင်းကြောင့်ဖြစ်ရတာအေးကုံစင်းနှုံးငါဒီတက်လုံးဝမကြည့်ဘူးမကတော်ရဲ့မမွေဆေးဝင်ကြလို့ပါဟိုးအဲ့ဒါရှင်းတော့ရတယ်လေဆိုင်ကြီးကိုပြစ်ပြီးဘာလုပ်နေကြရလဲဩလူရှင်းလုံးလေစားနေကြတာရှင်းဟာဘာလို့လဲသမင်းစားနေလို့ပြောတာလေရှင်းရတယ်စကားရှင်းရမှာမပြောတာဩသမင်းစားတာများကွာအစားဆုံးရှင်းပြနေကြမလို့ပါဘူးတမောင်နေပူရတယ်ရတယ်ဘာလဲစဉ်းစားနေမှမှမသိဘူးအာတော့တော့စဉ်းစားအောင်ဘာမှစဉ်းစားအောင်ပြောပါလေအာဒီလိုပါဟိုကျမယောက်ျားကိုပူလုံးလေဖျားကျင်တယ်လို့ဖြစ်ပြီးအတန်တော်မထွက်တော့ဘူးကိုတိုးရဲ့သူဖြစ်ပုံအသေးချာပြောပြမှာပေါ့မိုင်းရဲ့ဒီလိုပါဟိုကိုပူလုံးကတနေကုန်ကားမောင်းရတယ်လေနေရာလဲပူသူ့မောင်းလက်ကားလဲ gas car ဆိုပို့ဆိုးတာပေါ့အဲ့ဒါရေခဲကြီးအတော့များွားရဲ့လို့ပြောတာပဲမမွေးရဲ့ဒါဆိုဒါအပူငုတ်တာမင်းအဲ့လိုတော့ပြောလို့မရဘူးလေနော်ဒါမျိုးကအခက်မသိရင်ချွတ်ဖြစ်သွားတတ်တယ်နော်ဟိုတလောကကြားလိုက်တယ်မလားရန်ကုန်မြို့အပူလိုင်းဖြတ်တဲ့အချိန်မှာဟမ်ခောက်ကနေခောက်ကနေပြစ်ပြစ်လဲသွားတာရေးကြည့်ရပို့ကြကြပါလေကြပါလေအဲ့ဒါကြောင့်မို့ကျွန်မစိုးရင်တို့လာခဲ့တာပါရှင်အာမစိုးရင်ပါလေဒါတီစောတက်လွန်ခဲ့တယ်လို့ခေါ်တယ်ဟုတ်ကဲ့ကျွန်တော်စိတ်ဆက်ပြီဟုတ်ကဲ့ပါရှင်မရပါဘူးကျွန်မဆက်မယ်ဟာမင်းမသိပါဘူးမင်းမသိဘူးမဘာလို့မသိရမှာလဲဒီမှာဟိုတယ်ကမောင်တင်ဆန်အပူငုတ်တာလေကျွန်မစေသုံးခွက်ထဲနဲ့ပျောက်သွားဟာဒီမှာမောင်တင်ဆန်ကအရဲတောက်ပြီးတော့အပူငုတ်တာအပူချင်းတော့မတူဘူးသူ့ယောက်ျားက guest တွေပါလေပါလာပြီပူပြင်းတယ်ငါကူပါမယ်ဟာမရပါဘူးကျမကူမယ်အပူဆိုကျမနိုင်မိတာဩအဲ့ဒါဆိုဗိုက်ကြီးတွေလိုက်ကူပါလားဒီဟာဆိုင်လို့လေသူလည်းပူတာပဲလေရှင်တော့မဟုတ်တာဘာပြောနေလဲတော်ကြပါတော့တော်ကြပါတော့ရမပြစ်ကြပါနဲ့ရှင်ကျမယောက်ျားအသက်မထွက်ရနဲ့အသက်မထွက်ရအောင်လေရှင်တို့နေရာပေါင်းပြီးနေရာလေးစဉ်းစားပေးလိုက်ကြပါနော်နော်မပြောနဲ့နော်ကျမဆေးပူဆွမ်းနေဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဒီမှာတူကြီးတော့ဆေးလိုက်ပြီးသားဘယ်ဆေးဘယ်နေရာမှာရှိတယ်လို့သိတယ်ဘာချက်ပြောနေဟိုဆေးနဲ့ပတ်သက်ပြီးအကုန်ကြွဲနေလို့ခဏပဲစမြန်မြန်လေးတော့ရှင်တို့နေရာပြစ်တာနဲ့ကျမတို့ကျွန်တော်တို့တနစ်ကလုံးတော့ပါဟုတ်ကဲ့ပါရှင်တော်ပါလေဒါပါလို့ပြရတယ်ဟုတ်ကဲ့မင်းကဒီနားကဘာလို့လာထားရတာလဲဒီပီးကြီးကမင်းမကန်းနဲ့ဖဲဆက်မှာကျမဆက်မှာပဲဟုတ်ကဲ့ဆက်ပါမယ်ခေါ်ပါမယ်မင်းရဲ့မပူနဲ့အပူဆိုကျမနိုင်တယ်မပူနဲ့မြင်ရလေးမြင်ရလေးကိုပူလို့ရေကိုပူလို့ထားထားစေတောင်မထားကိုပူလို့ထားထားစေတောင်မင်းမလန့်နဲ့ငါလာမယ်ငါလာမယ်ရေငါတုံခွေးလေးခဏဖြစ်တာပါရဲ့စီက3ခွက်စားလို့ဆိုတော်ပြီပေါ့နေရာကအခွက်300စားလို့ရှိရင်ငါ့ကိုနာလာရှင်မြတ်မှတ်နေလားဟဲ့嘿够不了现在打上来你说了那的哎呦嘞就在就在够多一路里面要塞来蹦牙了嘞带到我带下的塞你拿来的带下穿的嘞够多一路塞下塞好的嘞把别路嘞嘞这么不上不了了都把 discount 然后插回来的啊这么这么有了啦先攻到外面咯啊耶那我以为要我不理了那么大嘛耶马超耶马超我理你找你的啦啦啦马爷爷嗯哎姑姑龙我刚刚不得不了မပြောချင်တော့ပါဘူးမချိုရဲ့အဲ့ရလေးကတော့မထနိုင်ဘူးဘာဖြစ်လို့ရောမနေ့ရလေကိုပူလုံးတယောက်ဖြားကျင်တယ်လို့ဖြစ်လို့ကိုတိုးကြီးတို့ဆိုင်မှာထုံးစံတိုင်းဆေးသွားဆက်ခိုင်းလိုက်တာပူဆိုးသွားတာမသိပါဘူးမချိုရဲ့အဲ့ဒါအခုဆရာဝန်ပြင်ရတော့မယ်ဒီနေ့ကားမထုတ်နိုင်တဲ့အကြောင်းလာပြောတာမချိုရဲ့ပေါ်လိုက်အောင်မယ်နော်ရေးပါလာပြောပါကိုတိုးကြီးဆေးဆက်ပေးလိုက်လို့ကိုပူလုံးတယောက်အဲ့ရမထနိုင်တော့ဘူးတဲ့ဒီနေ့ကားမထုတ်နိုင်ဘူးဆိုတဲ့အကြောင်းလာပြောတာကျမတို့ဒီနေ့စီးပွားရေးထိခိုက်ပါပြီစနစ်တက်တို့မင်းဆစ်ဆက်ပေးတာကိုတင့်ကိုလာထိတယ်ကွာဘာလို့လဲဟိုကတော့ရိုးကြည့်နေတာမတွေ့လို့လမ်းခေါ်မလို့မော်လမ်းခေါ်လာတယ်ဒီဟာဘာလို့ဖွင့်နေอ่ะဟိုအဲ့ဒါဖုံနေတော့ပေးနေမောင်ခေမင်းเจ้าကသိရနော်မင်းရက်ွက်ထဲမှာပွဲသားဆိုပြီးခေါင်းကျက်ခေါင်းစားအမိကျက်အမိစားမလုံနဲ့နော်တေဝါဘာကတော့ရေဟိုဒါနဲ့မမွေးတရကောဘာလုပ်လို့မရစားမလို့ဟာဟိုဘာပြောလဲစားသေးဝယ်မလို့လို့မောငုံစေးရူအောင်ငုံမလို့မလို့ကျမအောင်ကျွန်တော်ဖြစ်တာမဟုတ်ဘူးကျွန်တော်မိမဖြစ်တာအေးမင်းမိမဘာဖြစ်လဲဆိုငါပြောတတ်မှာဒီမယငါလည်းဆရာတယောက်ပါတူဤနေနေရမဟုတ်ဘူးနော်ဆရာဝန်ဖြစ်ခါဒီမှာလေးငါမနဲ့ကပ်ပြုတ်သွားတာဘာဖြစ်လို့လဲဆံမွေးဖြစ်တယ်ရမဝက်သက်ပေါက်နေဒါဆိုမမိုးရအောင်
啊，多三万的表格呀！好娘了，老不老皮的。嗯，啊，多三万皮的那车嘛，没一千二，是不？千六说啥哩？哎嘛，玩笑皮有三万八多嘞！哈哈哈，那都不到一两年，我的玩笑吧！哎呀，啊，都轮得了没？我的玩笑啊，没皮嘛。哦的，我老老的没嘛皮的了，验表。我真的没嘛皮的，我不到有表了没呀？我的。哎呀，没表嘛啊，谁背了呀嘛哩？啊，那天谁洗吧嘞？瓜，给我表在嘛？真的没嘛。米也他钱的路呀！哦，米也钱差了，皮包里没过。米也的过没嘛，把皮都皮烂了，没得油了。不对，俺那家没有过多油，表都没有了，表了不？没有货币了嘛的。哎呀，表了不？过毛天耶！喏，所以嘞，这嘛三十倍路线哩，啊，苦了说十米嘛，随便带路呀。好的，好的，好的。过多，看来个后边看转，喏。啊，没不哩，俺过没了的嘛，没他比比，过没他比比。给顾毛看，先把都上来不要了。啊，顾皮的腰杆，明个腰杆，石头，我没有没用的。你也拆拆用的嘛，搞不咯？你一拆嘛，得这多没办法的。对对对，没有没用的。哎呀，毛看，没都我用了，没毛我别碰，哎嘛喏。好的，把皮。哎，这顾皮的看家嘛，被推蒙我呢。哎呀呀，我陪我上来嘛。啊不，妈妈，别玩倒霉了，别玩倒霉了，这都没办法把皮断了。我对我了不？呀！哎，还没好吧？我，俺老伯过冬了嘞，这妈我们拿路阿家就飘了，哎，爸妈妈不呢，这妈顾伯伯呢，是阿高高伯的变态了。OK， 哎，我们没，时间多也不少，恐怕走路，只有阿哥比较难，我们老管那个。哎，你看看。见到给王哥的，见到给王哥，王哥，他变了，见到变了，我见到没嘛，一毛钱，哪个谁有过嘛，见到没？他变了，多一个钱不了。我连见到不就没那个了，多一个啥呀？谁有外带的？哪个见到没嘛？这个没了，没了，哪里可能老麻烦？谁有过的？刚来研究过，我弄弄两年了，都先花几个苏钞呗。我忙点不忙？我见到忙点嘛的，我的，忙点我的苏钞。都一，你那固定的，对吗？皮装没挂。固定，哎，谁会不来？你还会来吗？反正我今天就留你下的。谁会不来了？没不，明天里面表彰去了来了。不是，你明天不搞了了？偏爱你不啦？哎，搞笑啥呢？龙哥，对不对？可明天呢？你啥时候骗你的？哎呀，你不来嘛？老来路过，哪来了？不对，俺俩不晓得的呢。哪里的？我妈把我都归没在那路边了，是吧？都归了么？皮肤上归了么？皮肤上归是咯，但有吧？对啦。好嘞，你搞第二批别干来了。一年子里头，把人家标了呢，不要一年子外俺拉标呢。我们对不对标？怎么样？上归是这他妈妈没家务了啊？是吧？家务了没家务了，里面拉标没了。民众里面那样一锅汤嘛，都打人物弄的了，没弄弄不拉管。还没弄嘛不？没弄嘛不？把别人来是咯，就那说人雇了嘛不的，这路我雇了。好的，我听耶，谁也不要被占满意的。嗯，把谁也不要被占满意。你弄了路，谁有要管的路的？没来了我呢。固定，哎，就弄两万么塞呢？他谁有要钱的路，要的路呗，底下都跑来买来吧，他干干净就吧。这个，谁有要的干干净就了。嗯，好的嘞，我听耶，他今晚我讲嘛么好的，今晚如果被路公家人奶奶奶占满多少度，小哥他妈都不用呗，么？对，大兵明威。到位到位，嗯，你那里面样的要帮不着爸妈生意的拉边边的，我玩家忙开没忙嘞，菜我们要管嘞，不弄弄嘞，没得用得买呗。哎里头，你那里的豆大羊肉龙眼牛，一单啊一笔来吧，嘣，忙得没。哈，你那表演的，这边弄的呢，他这边撇了。哦，俺这倒车一个吧。俺们就一个嘛，啊，妈，干一些呢，把所有东西拖拉都撇来了，没有，哪来了？不多，嗯，固定今晚了，得热点了嘛，听啦。好的好的，哎，固定啊哩，一过天嘛，谁那就让做比，你那个稳巴你啦。哦，不老板爸爸不，都伢媳妇还有都奶拉出来吃了，老得嘛。好的，他们伢上贵呢，对没？他们伢。哎，没有，奶奶家猫啥不好哩。嗯，陪你们逛逛嘛，啥都。没耶，谁过来不旅游？阿秋耶，我正准备落进来说，我正呀，今晚上谁有到吧？我们啦，后娘被今晚上拉皮先追他哩。
ไอ้ตัวเราพูดมีวันไอ้มูมวยกูเท่งชาวนาตีหัดใจไม่เลยตัวเลยเยอะกว่าเทมานี่ให้เขาป้าเจน่าทำไมสีนั้นเนี่ยบ้าตีอะตีบ้าเอ้หูป่วยแล้วไม่อยู่บ้าหูจะมารู้อะไรเลยเยอะกว่าเทียรู้เยอะจะมาอยู่แต่ไหนเนี่ยไปกักกุญย์ไปเนี่ยเลยอะไรเลยหูอุตินาเลยมาชูเปียวเปียมันเนาะโอ้เปียวเปียมาวะเปียวเปียมาวะอาสุนมาเยอะเอาสีเลยชูว่าละกูเท่งชาวนี่เราหูป่วยอะตีเอ้จ้าไม่ใหญ่เลยมาช่วยหูหรอเอ้ยเขาบอกว่ามาช่วยเลยหูด่าเลยมาได้ยังรู้เองด้วยกูตัวยิ่งสัตว์ท่าเลยสิชูตัวเลยสิจะดูความร้อนมือเย่โอ้มาช่วยเอ้ดีเยี่ยไปมาพี่เด็กพี่รวยกงดูดูไปสิชาเลยชาตาชูตัวไปใส่เลยไปเสียมรู้เนาะชีวิตตาหน้าปออาหน้าสิฮายน่ารู้เลยละกันเนาะโอเคไหมต่อไปเนาะโอเคใช่มาช่วยพาเราเว่ยก็แต่หนึ่งมันกางรู้แหละอ๋อสั่งกล้วยพี่บีบอ๋อสั่งกล้วยอ๋อมาเข้าบ่าวพาสั่งกล้วยเลยตัวกล้วยนี่มาบ่าจะมาเตาซีไปเลยอ๋อไม่เสียอายุหรอล่ะตาบ่เช่นจะอู่อ่างเลยเช่นสัตว์ทายซีไปเลยนะเป็นซีอ๋อที่มาเลยมาแต่อย่างนู้นด้วยเช่นสัตว์ทายซีเลยฮ่าฮ่าได้หรือเล่าไงด่าฮ่าไม่แน่เนี่ยไอ้ห่าไม่มาอยู่อ่ะด้วยสัตว์ทายซีไม่ได้อู่อ่างสัตว์ทายละชูโทเล่อุดส่งว่าไปไหนฮะทำไมเราส่งเต็มเว้ยไม่รู้มีอะไรด่าเลยเว้ยโอ้ไม่ติดอยู่เลยอุดอย่างเลยสั้นๆอีโทเล่รู้มาชูรู้อะไรเนี่ยสิเนี่ยหนาเลยเปลี่ยนนี่รู้อุดส่งเนี่ยส่งว่าไปไหนล่ะอุดส่งว่ามาเลยไม่ส่งมาไม่เว้ยมึงไปเลยเดี๋ยวตอกซีรีโอเลยไต่ปีกเลยอ่ะกูเดินที่ห้องอาจารย์น้องมาทั่วไหนเนาะวะอู้โหที่อาจารย์มาทั่วบุล่ะจูซ่าพี่รออาจารย์ทั่วจูซ่าจีบาล่ะว้ายเฮ้ยใช่ว้ายลาพี่โอเนี่ยนะโอ้บาสิได้เลยกันเลยมีแต่สีมาเอาดิเฮ้ยมาบ่าวมีแต่สีพ่อมีแต่สีได้ใจเด้อโอ้มาบ่าวสักการ์มากงูโอ้มีแต่เทมันนี่แหละมาเตะเอาหนูจะสัตว์หายสีโอ้ปีไล่ตาไอ้เนี่ยเดี๋ยวใครจะไล่เดี๋ยวลิทำแบบดูๆพาไปโอ้พี่อาเช่นดูๆไปเนาะพามันปูเนี่ยอะคู่ว่าอุตินะแต่ไม่ทั่วปูสุดถ้าปูยาล่ะทำแบบพามันปูเนี่ยมีหวยกูไปไหมมาเจ๊อะไรพาเลยงามใจเลยแต่มาบ่าวมาจีบเฉยอปูไหนนาสูรมาจีบไม่ใช่เหรอลิมาเซนี่เลยตีเลยฮะล่ะรู้ไหมลิเล่าท่าบ่ดอเลยอ๋อเอ๋มาจีบอปูไหนนาเราทอลิเล่จ้าบุรีฮู้หรอล่ะเมียอ๋อนี่อ่ะง่าไม่ยอมมุล่ะตูပြောတာအမှန်ပါ ਈ ကဲအဲဆိုရင်ဒေါ်လေးတို့မချိုလို့မကြီးဖြော်ရီမှာနှစ်ဘူးအထားခဲ့မယ်နော်ဥတင်အကုံသာတိုက်လိုက်လို့လို့ရှင်ထပ်ပြောနော်ဒါကိုယ်တိုင်ဆက်ထားတာအေးအေးကျေးဇူးတင်ပါတယ်မမွေရဲ့ရတယ်အေးရကျေးဇူးတင်လက်ဒါမျိုးဆိုကူညီရမှာဆိုသွားလိုက်အောင်မယ်နော်ဥတင်စိတ်ချနော်ထွက်သွားစေရအောင်တိလားဟမ်အထက်အတက်လေးအမဘာဦးအတက်နဲ့အတက်နဲ့မှားသွားလို့ကဲပါသွားလိုက်ပါအောင်မယ်နော်အေးရရှင်မယ်ဒီသွားနော်စိတ်ချစိတ်ချ哎你看这好厉害好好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 กูเต้ไอ้เฉินนี่ดิจะต้องลาจี้อ่ะเนี่ยโอเคฮ่ามาช่วยเอ้กูเต้เดี๋ยวเราผิดนี่ล่ะกูยุไม่ใส่กูล่ะทําไมจี้ฮะญาตินายตะคนลงเลยเย็บปั๊ดลูกนักขันนี่ဆိုဒီมาโมดောက်แตกนี่เอ๊ะบ่ฮู้ปูเลยญาตินี่จาบีนักขันผิวแผ่ผิวออผิดนี่ล่ะฮ่าไอ้เราที่ต้องผิดตัวเลยหุบไปเลยရှင်มะม่วยอ่ะมะจี้ผ่อยในบัวตอกปีกระเดียวกูเต้เดี๋ยวไอ้ห่าเนี่ยเอามาถ่านไหนเนาะล่ะบาရှင်อ๋อဟုတ်တယ်မောင်တူကြီးဒေါ်လေးလည်းမောင်တက်ပေါ်မြစ်တာတဆဲမှမရှိပေမဲ့ဟုတ်ကူတယ်အလေးသားလို့နေပါဒေါ်လေးဆက်ပြောပါပြီနော်ဟုတ်ဒီလိုပုံစံမြင်ရတော့စိတ်မချမ်းသာဘူး
บ่ลุบไปโหลลุบไปอ่ะแม่งงไม่ติดหรอจม้ารู้เลยเสี่ยวันเป็นท่าบาเลยชิฮ่าบ่รู้บ่ฮู้บ่รู้เสี่ยมะตาติเด้อะคั่นเป็นโกเต็นเตวาနိုင်เลยชิเนาะโกเต็นบ่ซวยมาเลยเฮ้จนเฮาอู้มาเปบี้เปียวล่ะเนาะเจ้าเนี่ยมาช่วยเสี่ยมุเป็นบ่มาบ่รู้ดอกล่ะเปียอะเฉิงบ่มามีดอกเลยห่าชิเฮาบ่บ่อู้เฉิงมานองเด้บ่รู้ล่ะเนาะกูจนเอายောက်ลาบีเลยบ่มาบ่ปูเน่เฮ้เนาะกูเน่ กูรู้อะสุจม้ารู้บาซะลงมาเลยอืมดีข้องมาดากาบาโหดิข้องมาดาจน่อแม้มอืมจน่อแม้มมีมวยตลอดข้องมาดาเปียจน่อนีบูปี้นี่แหละเฉยมาไอ้ไม่จี้ผู่นี่น่ะเปลิ้นโหตั้วไม่เป้บาเน่โหลอตันตันต้านี่แหละตั้วเป้ผิดอย่างโหเป้ดิแหละไม่เป้ดากันกองแล้วไม่ปูบาเน่อนาติเซ้ชิเด้เด้เนาะดิมาจน่อมาบะมาซีอังกฤษซีตะยုတ်ซีกะลาซี ติมบอซีอ๋อเบี้ยติมบอซีอ่ะปาลาတော့တော့ဟုတ်မဟုတ်ติมบอဘာปาลาလဲစေးချမ်းနေကျွန်တော်အကုန်ထုံးလို့ငွေရေလို့နှောက်ထားတဲ့កောင်မှာကျွန်တော်ကျွမ်းတယ်မှတ်ဘူးねဒီမှာဒီဝေဒနာလောက်ကတော့ဗျာစေးထူးစေးစားစေးတောင့်နေစရာမလိုပါဘူးညီမဘဝန်သွားနေတဲ့လူနာကိုရေးသားနိုင်နိုင်ချိုးပေးလိုက်တစ်ခါလဲပွဲချင်းပြီပဲဟုတ်ပြီလေတစ်ခါလဲပွဲပြီးသွားမယ်ဒါကိုပြောတာမှတ်ချို့ရေကျွန်တော်ရုံပါဗျ
ကဲကိုတင်အဲ့ဒီတော့ကိုတင်ကိုကျွန်တော်ရေချိုးပေးပါရစေနော်ရက်ွက်ကရေချိုးပေးတယ်လို့သဘောထားဟုတ်ပြီကိုတင်ကရက်ွက်ရဲ့စေနာအကျိုးဆောင်မလားအဲ့တော့ရက်ွက်ကစေနာပြန်ထားတယ်လို့သဘောထားရမယ်နော်ကဲထားထားကဲဝင်ပြီးချိုးပေးလိုက်ကြပါဗျာနော်ဆက်ပေးအောင်မယ်ဒါကိုထွန်းထွန်းနဲ့ကိုထွန်းဒါစမ်းပြပြောနေတဲ့စမ်းတို့ရက်ကတ်ထဲကဥတင်ဆိုရလေသိရတော့ဟောတာပါဟုတ်ကဲ့ဟုတ်ကဲ့ဆက်ဆက်ဟိုဒါဆိုလို့ရှိရင်ဟိုရက်ကတ်ထဲမှာတို့ကြားနေရတဲ့မှန်ပြီပေါ့မှန်သွားတာပေါ့မချွေရဲ့အဲ့အကြောင်းလေးဖိတ်စာလာပို့ပေးတာရက်ဟမ်ဆက်ဆက်ဖိတ်စာတွေလိုက်ဝင်နေပြီဆိုရင်ကြီးကတက်သွက်နေပါဟာဟမ်ဟုတ်တယ်ဟိုဥတင်နေမကောင်းဖြစ်နေတဲ့အချိန်မှာပဲမင်းသားကိစ္စစီစဉ်ဖြစ်သွားတာဩတနေ့မုံကြီးကဖိစားတိတော့ဟာကျွန်တော်ပြေးရပါဟိုဘက်ရက်ွက်တဲကအမျိုးအိမ်မှာလာနေနေဒီမှာအလုပ်လာလုပ်တာပါဩဘာအလုပ်တော့ကန်ထရိုက်တာပါခင်ဗျာဟာဒါဆိုရင်တော့အင်ဂျင်နီယာကြီးပေါ့ဟုတ်လားမဟုတ်ပါဘူးခင်ဗျာအကျွန်တော် site တွေထဲမှာလိုအပ်နေတဲ့အလုပ်သမားတွေကိုရှာဖွေပေးတဲ့အလုပ်သမားကောင်းဆောင်ပါပြောရရင်တော့အလုပ်သမားအေဂျင့်ပါခင်ဗျာဩဒီလို့လည်းမဆိုးပါဘူးကွာ
ဟိုလူများလည်းအလုရှာပြရတယ်ကိုလည်းအလုရတယ်အခုသူလေးကဝင်းလင်းဝါဆိုတဲ့အလုပ်မဟုတ်ဘူးလားဆန်းဆန်းနေလူရွေးတော်တယ်ကျေးဇူးတင်ပါတယ်ဦးတင်ဆန်းဟိုဦးတင်ကိုအခုညီတောင်းမယ်ဆိုတဲ့ကိစ္စတခါလေးပြောလိုက်လေအော်ဟုတ်တာပဲဦးတင်ဘေးသိမ်းရောက်ပြီပါလားဟောနေလို့ဟောဦးတင်ကမြောက်မပေးချင်ဘူးလားမြောက်ပေးချင်ပါတယ်ရှီရလာလည်းပိန်တော့။အိုး၊ဒါမဲ့လို့ငါဖိတ်သိမ့်မပြောက်တတ်ဘူးဟာ။အဲ့ဒါတိတ်အတိကြရင်မလိုပါဘူးတဲ့။ဟိုကျွန်တော်တို့မင်္ဂလာဆောင်ကလည်းဒီရက်ွက်ထဲကခမ်းမမှာပဲလုံမှာဆိုတော့အားလုံးအချင်းချင်းနေပဲလေ။ဟိုအစဉ်ပြေပြေလေးပြောတတ်ရင်ရပါပြီ။လောက်တော့ခိုင်ခိုင်ချင်းတယောက်ကဆန္ဒပြင်းပြနေတော့လေ။ပြီးချွေကိုတင့်ရတော့ဖိတ်သိမ့်ဆရာဖြစ်ပြီပါဗျာ။ဖိတ်သိမ့်မြောက်တာတော့လောလောဆယ်ရှင်မြောက်နေပြီ။နည်းနည်းပါသတိထား။မင်းကောကလေးချင်းချန်နယ်မှာ။အိုးဒါနဲ့ဟိုမင်းတို့မင်္ဂလာဆောင်မှာတီးဝိုင်းမှာနေပါသေးလား။ဟုတ်ကျွန်တော်တို့ဒီဝိုင်းနေပါလေတော့မငှားနိုင်ပါဘူးခင်ဗျာဟုတ်ပါတယ်အခုလိုမျိုးဒီအချိန်လေးရအောင်ပဲတော်တော်လေးကိုညှိနိုင်ပြီးစီစဉ်ထားရတာအဲ့ဒါကြောင့်ဘေးသိမ်းမြောက်ပေးဖို့ဦးတင်ကိုအကူအညီတောင်းတာပါဟောမင်းတို့ကလည်းကွာဒါလေးပြောတာနေလက်နာလေးကိုညှိုးညွှန်းတော့တော့စိတ်တမကြပါနဲ့မင်္ဂလာဆောင်ဆိုတော့ဒီဝိုင်းပါမှာမဟုတ်ပါဘူးကွာဒီမှာဒီခေတ်မှာမင်္ဂလာဆောင်အတွက်တီးလုံးတွေပါလေကလမ်းမေးပါခုခုကိုလေပေါ်မှာပေါ်မာစတာကိုလေပေါ်မှာပေါ်တက်ကြညာကိုလို့ရတယ်ကွာဟိုဥတည်စင်ပေါ်နေပြီးတော့နေနေပါမင်္ဂလာသူတို့သားသူတို့သမီးကြွပါဘာညာပြောလဲလို့ရှိရင်ဒီအခွေလေးထိုးပြီးဖွင့်ချလိုက်ပြီးပြီပေါ်မင်းတို့မင်္ဂလာကိုစီကားပြီးတော့မလေဝိုးတော်တော်ကွဲတော်ဦးမယ်ဒါကြောင့်လေဥတည်ကိုရက်ွက်ထဲအားကိုးနေကြတာကိုကျေးဇူးများကြီးတင်ပါတယ်ရပါတယ်ကွာဥက္ကရာခင်ဗျာကျွန်တော်ခန္ဓာလေးစောင့်ကြည့်ပါတော့။အော်လို့ပါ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 လို့။ဒီဟောဘယ်လိုဖြစ်နေတာတော့ကွာ။ပြင်လာမြင်တာ။အော်မြင်တာလေလူကြီးပြင်ရတော့အပွားဟာတွေပဲပါမှာပေါ့။ဒီစီကလေးပါ။ဒီနေ့မင်္ဂလာအက်ခံဘွဲကိုကြောက်ရောက်ချင်းမြတ်တော်မူရပါကုန်သော။ဂုံတိရှိအပြစ်သက်အပေါင်းမင်္ဂလာအပေါင်းနဲ့ပြည့်စုံတော်မူကြပါစေကြောင်းမင်္ဂလာခန္ဓာမှုဖြစ်ဆောင်ရဲ့ကျွန်တော်မောင်တင့်ကဥစွာပထမခရဝတိနှုတ်ခွန်းတော်ဆက်တာပါခင်ဗျာခုချိန်ခါဖြင့်မင်္ဂလာနေရီတော်အချိန်ခါသိပြီဖြစ်ပါ၍မင်္ဂလာတို့သားမောင်ထွန်းထွန်းနဲ့မင်္ဂလာတို့သမီးမတ်ဆန်းဆန်းတို့ဟာတစ်ဖက်သောမိပါများမင်္ဂလာအချမ်းရံများနဲ့အတူမင်းပရိသတ်ဘိုးဘုံအလဲတို့ကြွရောက်နိုင်ပါယံအောင်တချင်းဖြင့်အောင်တဲ့ဖွင့်လို့ကျူတော်မူပါယောခမညာဆရာမောင်ကြီးဟုတ်ကဲ့ပါကြောက်ချင်းတော်မူကြပါဘောဂုံတရရှိအမိတမညာလေမင်္ဂလာတို့သားနဲ့တို့သမီးအတွက်မင်္ဂလာဩဘာလက်ခုများချီးမြှင့်ပေးတော်မူကြပါခမညာကြောက်ကြောက်ရည်ရလေးတွေနဲ့ဟဲ့ဟောဟောမိကြတော့ကူလို့ကူလို့မိဆက်သွားလို့ကွာဆုံးတော့မင်းတို့အဲ့ဆိုင်ပဲဆုံးပြီဟောအားနာပါလေဗျာအားနာပါလေအားနာပါလေစိတ်မရှိကြပါနဲ့ခင်ဗျာငယ်လန်ဒီလိုပဲဟိုဘက်ကသူညာပတ်ဝတ်ဒီဘက်ကဘာညာဖြစ်ပြတ်ကိုတင်းတို့စူပါရပ်ကိုတင်းတို့စူပါရပ်ဝဲစီစီရနော်ရှိတယ်ရှိတယ်ရှိတယ်ဘယ်လိုလဲအထားရှိတယ်ကွာအကျွမ်းလာလေရှင်းနေကြတာအချင်းချင်းအရင်ပေါ်ကြတဲ့အချင်းပြတ်ပြတ်ကိုတင်းနိုးစူပါရက်ကွာကိုတင်းနိုးစူပါရက်ကွာတစ်ချက်တွေကဆန်းဆန်း
ခုညာဆက်နေပြီးတော့ကျွန်တော်မောင်တက်မှနေမင်္ဂလာအော့ရစကားကိုဆက်လက်ပြီးတော့ဖတ်ကြပါဗျာကိုတိကိုတိခဲပါအချိန်ပြည့်သွားပြီလေအဲ့ဒါနောက်တစ်ခါလာမှာမလို့တန်းချင်းတော့မစင်းတော့လေဟေးပြင်းနေကျောင်းလို့မကြည့်ရပါဘူးကွာလေကိုယ်လည်းမကြောက်ဩမှုံ့ရလေဘာကိုယ်လည်းမကြောက်နေရလေဟုတ်တယ်လေကွာလေသူများတို့တွားယူနေမုံနှမင်္ဂလာဆောင်ကြအဲ့လိုပြင်ဘယ်လိုလုပ်မလဲလို့ ဟုတ်ကွာဘာမှဖြစ်စရာအကြောင်းမရှိဘူးနော်ကိုတို့မင်္ဂလာကြလို့ရှိရင်လေတကယ်ကိုခံခံနာနာပြည့်ပြည့်စုံတဲ့မင်္ဂလာဆောင်ဖြစ်မှာအဲ့လိုမပြန်ဖြစ်လောက်ပုံမပြောမပြန်ပြောပါတော့မုံရဲ့နော်အေးကိုကွာလည်းအရင်လည်းမလောနဲ့အောင်လေကိုနဲ့မုံနဲ့တွေ့ရဘလောက်မှမကြသေးတာဖေဖေကလေမုံချစ်လုံးလို့အခုအချိန်နေမျိုးလက်ခံပေးထားတာနော်အော်မုံကလည်းကွာအဲ့လိုမျိုးကြီးတော့လက်တစ်ဖက်သက်ကြီးမပြောပါန
ลีลาซ้องเพ็ดพี่รอมาตะบอดุทาราเนาะอืมเปล่าเยเลยเนาะอ่ะเปล่าเลยเปล่าเยเลยฉิเล่ฉิเยเลยไม่ยอมยูจิไล่เลยโกโก้เอ้ขณะนี้นี่บ่าวมาเพ็ดๆบักกาโกโก้จี้ๆพิวๆน่ะดิแทบปูบีลักขันลาวโลโกโก้ก็จู้ซามาเนาะจู้ซามาบ่มงเลยโหนี่อ่ะกูฉิตูหม่งลีอะตั่วซุโลชิงป่าเว้พี่ๆลาราอกုံลงก็จู้ซามากูอ่ะ ever ready เว้ตะเกเนาะตะเกบ่มงเอ้อ๋อเปล่าเอาเมกูกูเอ้อืมๆ เพเพ่อ่ะเลยอะกูเปียงลายยักกอทัวร์มาซื้อกันพ่นทาตึกมาจาตีรอลูนาไอ้ตึกไม่อยากเลยผิดนี่แหละกูเพเพ่อ่ะเลยไส้กู้เนี่ยมาซ้าวนอึดเปียวลูซ้าမျိုးกูกูอ่ะงวยจี้จะไม่หอบกูเนาะไส้กู้เนี่ยมาตัวไส้ช้านน่ะอ่ะมึงเลยเพเพ่อ่ะยังไส้ช้านน่ะสิชินน่ะเลยนี่ตัวหาบีตัวบ่าวบีดีแล้วส่วนยะบีเนาะโอเคออไรท์ปิวมีตะบอใจขึ้นเสียมั้ยนะพันนี่ซะพี่รอไอ้เสกกันมาลูนาดิ ฟูเวโอเวนอืมขะเดรเตียหลวนนี่พี่เนาะบ่ลุลุเลยฮะขะเนี่ยไหนแม้จนอะแย่ดิญาญาพี่จ้องนี่ล่ะลิงาปลิ้นใส่เลยปลิ้นใส่เลยปะปลิ้นใส่เลยเอ้อะแย่เนี่ยปลิ้นตัวต้วยอ่ะลาพี่ตาเนี่ยฮ่าเฮ้กอมิเนงานนี่มันนี่กฤษะเปล่าเสียมะรู้มันนี่เปล่าเสียมะรู้ มินเนี่ยงานนี่มันนี่กฤษะเปล่าเสียมะรู้มันนี่เปล่าเสียมะรู้มินเนี่ยงานนี่ชวนนี้โกดิมันบราเดอร์ลีกว่าบราเดอร์ลีเซ่กูว่าเนาะข้าเนี่ยไม่ใหญ่นักหรอกข้าว่ารู้จรอกเสียอะไรฮะซอๆโนสแตนด์โนสแตนด์บราเดอร์ลีโซมินเนี่ยบราเดอร์ลีเซ่บาโนสแตนด์เนี่ยสปีชิบาบาซะบาเกเลยข้าเนี่ยโอ้โหดิบาพี่นี่จ้ะแหละยาพี่เนี่ยล่ะนี่ฮะอ๋อบ่ฮู้ล่ะบ่ฮู้อ๋อบ่ฮู้บ่เลยตุ๊ดล่ะ ตุ้งแรงอ่ะตะแกงเย็นขึ้นนี่ครับดิแบบตีนเนี่ยอ่ะตรอจ้านี่ครับมาเมนโฮตีนเนี่ยอ่ะปิงเว้ยกว่าบาไม่ขึ้นไหนมาอู้เปียจนตีท่าได้ตะแกงไม่หลุดเชียนขึ้นได้หลูนี่สรอกสกาตึกไม่เปียวอู้ล่ะแลอิงบาล่ะครับงาแลบาเลยกว่าแกมีแกมีกะอีกองสิแกมาดิเซกันเซกันเซกันงาหนีอยู่ดิเมนคลีเจ้ากูจะสอบจะเปียป่ะล่ะเนาะหอกยี้หยอกจ้าแท็กซี่ม้าหนาสรอกยางกุญญูน่ะชอกตัวเนี่ยล่ะเล ไอ้รอหลูบ้างสงในตึกมั้ยเมนคลีบ้างสงในตึกยี่หยอกจาไงล่ะเงี้ยนุ๊กตึกชาตึกก็เลยชื่อเด้สรอกหึไม่มาอีตะดิท้อเนาะจั๊กๆท้อนี่ไม่ได้หรอกหุบได้แม่เหยตะดิท้อมะอะแม่ตัวเมียตัวเมียเอาตาติเมียยี่หยอกบ่ลูกเว้ยจม้าจาจั๊กสิมะม้าอูเลยเอ้ตักซี่มะม้าอูสรเมลุตมะเอเจนต์เดียวเลยฮะนี่ยอหยาวอลุตะมะเมนคลีบ้างสงในชื่อเนี่ยล่ะเลอะมะเลอะโซยายเนาะนี่ตะดิท้าหุบตาเป้ฮึนี่ล่ะ哎呦，猪啊！这还让我听到是谁？我得，我得！哦，你多少？我那买，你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 ，
နေတာဟာအဲ့ဒါသမတ်မင်းတို့သွားယူပေးမလို့အော်ဆန်းဆန်းရယ်ဒီလောက်ဖြစ်နေတဲ့ကိစ္စကိုသမင်းမျိုးတွေသွားယူနေပြီးမလားအဲ့ဒီအယိုးကလေလေးပြုံးကိုဖောက်ထွက်သွားဆိုလို့ရှိရင်စကားမပြောနိုင်မဖြစ်သွားမယ်နော်အခက်မသိဖဲထွက်သွားမှာအဲ့အယိုးကမခွဲမနဲ့ကြာကြာထားလို့ရှိရင်လေကြောင်းကိစ္စဘလောလာမယ်။အော်ဘလောလောပါမလေ။ကျွန်တော်ရောက်မှစေခန်းကိုသွားမှဖြစ်မှာပေါ့။ဒါ operation case ဆို။ဟာကိုဘလော။ကမလားဘယ်သွားချက်မလို့လဲ။အော်ဗမာဆရာရှိသွားမလို့ကွာ။ခင်ဗျားမြေဘာဖြစ်တာလဲ။ဟာလေးငါမြေကလေလေ။ဟာကိုဘလောကလည်းဗျာလေဖြစ်တယ်ဆိုတော့ဗမာဆရာရှိသွားစီရလား။အဲ့ဒါအင်္ဂလိပ်စင်းနဲ့အရေးကူးရတယ်။ဗမာဆရာဆိုတော့နောက်နဲ့တပြေးပြေးချင်းလက်ယူရတာ။ခင်ဗျားဘာမှလည်းနားမလဲပါမလဲနဲ့ဗျာ။ခင်ဖယ်စမ်းပါကိုဘလောငယ်။ခင်ဗျားလည်းနားမလဲပါမလဲနဲ့။ဒါအမကြီးစီကင်းစီရမမဘူးလေမဘူးအေးငါမေလေးပြတ်တာမဘူးကွာလေးနဲ့ဝင်းနဲ့မခွဲတာဩဒီကောင်မတိပဲရမ်းတမ်းမှသာဗျမိလက်တွေတော့ပေးကုန်တော့မှာပဲကွာမောကျင်းနေကျင်းနေတယ်ဘူရလေဖေဖေစီမအမတ်ပြရမှာတင်ကြတယ်ဒီကအိုးဒီလိုပဲဖြစ်ရအောင်ဟာခွေရီစီရီယားစီရီယားမင်းရောက်ခမထိုးချက်ကတော့ကြမ်းနေကွာနှလုံးကိုတပြိုင်တည်းတထိုးပဲ။ဟောနေကောင်းသွားမှာပါ။ကြာတော့ရှင်းခဲ့။ဟမ်။ဟဲ့ကောင်။မင်းကြောင့်ဖြစ်တာ။မင်းရှင်မင်းရှင်။အေးပါဗျာရှင်းပါမယ်။တုဒ္ဒနော်တုဒ္ဒမင်းကြောင့်။ရှင်းဒီဘက်ကနေချောင်းဝင်လာရှင်။နိုင်ဤမူရင်အလှရောက်ပါပြီခင်ဗျာ။ဝင်လို့ရပါဘူး။ဟောဒိုးလိုက်ဝင်လို့ရလား။ရတာပေါ့အရင်ရှင်းအတူတူပဲလေ။တစ်ဆိုင်တည်းဆိုဝင်ဝင်ဝင်ရတယ်ဝင်။မအီမငါမျက်စင်းခတ်ရလိမ့်မယ်။ချင်းရှင်မ။အိုးနေမင်းနာလေလို့ပါ။ဆရာမအီမကငါရွှေစလို့လာပြရပါဆရာ။ဟုတ်တယ်လေ။မျက်စိမကောင်းလို့ငါရွှေသူမမြင်တာပေါ့။အဲ့ဒါကြောင့်မျက်စင်းခတ်မယ်လို့ဆရာပြောတာ။ဟင်။အလားပါပါဆရာနောက်တာပါ။အကောင်းဆုံးစီနီလန်ပေးလိုက်မယ်နော်။ဟုတ်ကဲ့ပါဆရာ။ငါပြောသေးဦးမယ်ဆရာ။ချင်းကဲတော့တော့ပါပဲ။တော်တယ်။မချောပါဘူးလေ။အော်အဲ့ဒါလေမင်းမင်းနဲ့မင်းကိုကားမောင်းပေးဖို့ခေါ်ခိုင်းလိုက်တာ။ကျွန်တော်ပြောမောင်းမရဘူး။ဆေးရုံဆေးရုံ။အာဆေးရုံဒီခေါ်သွားစရာမလိုပါဘူး။ကျွန်တော်ရှိပါလေ။ကျွန်တော်ရောက်ခပါဆေးခန်းကိုသာပို့လိုက်ချင်စားပါ။လာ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 ။အော်နေမောင်းကူလိုက်ရဲ။ဘာဖြစ်လဲဆိုတော့လေမေးသားမအောင်ကွာ။မေးစရာမလိုပါဘူး။ဘာယောဂပဲဖြစ်ဖြစ်ရောက်ခပါဆေးခန်းသာသွားလိုက်။ပြီးပြီအကုန်ပြောက်။လာလာလာ။နေနေမအောင်မောင်းတူတရဲ။ဟိုမသမီးရလေဘယ်အောင်နေဘယ်အောင်နေဆိုပြီးအခုသကမီးတောင်မရတော့ဘူးဒီမှာစောကျွေးလည်းပြန်နေပြီ။အော်အဲ့ဒါဦးအတက်ပေါက်တာ။ operation case သိအရေးကြီးတယ်။အချိန်ကြီးမခွဲရအတက်ပါပါသွားမယ်နော်။ဟဲ့ဒါဒါမင်းများမမင်းများမမနေကွာ။ဟဲ့ကြပါလို့နေကြ။ဟဲ့အမေဒီကောင်ကမင်းဝိုင်းမနေစားလေ။အော်ဦးတက်ပေါက်နေလို့ခုလို့လာပြီ။ဒီမှာအောင်းနေအောင်းနေနဲ့အော်နေတယ်။အမေသမီးလေးအောင်းနေအောင်အမေသိတာနဲ့ဗျာ။အော်မောင်တူတာပြောတယ်ဒါဦးတက်ပေါက်တာတဲ့။ကိုတက်ရလဲဗျာခင်ဗျနားမလဲပါမလဲဘာလို့ရှောက်ပြောနေလဲဒါလေးအောင်းတာမဟုတ်ဘူး။ရောကတာလက္ခဏာတွေကိုကြည့်လိုက်လို့ရှင်ဒါဦးတက်ပေါက်တာခမရလေဒီမှာကျွန်တော်ဆရာဝန်သမတ်တယောက်ပါဗျာဆရာဝန်တယောက်ပါလဲမဟုတ်ဘူးကွာဩခမရလေကျွန်တော်ညဝန်ညာမဟုတ်ဘူးဒါအရေးကြီးလို့ပြောနေတာ operation case အရေးကြီးတယ်ဒီမှာမတူတာဘေးဘာလာပြောနေတယ်သူကလို့လေအောင်လို့ရှင်ငါမြင်နေရစားကျွေးနေကြရစားကြလည်းကြောက်ပြီဟာကိုနေဦးတက်ပေါက်တဲ့လူရစားကျွေးမယ်ဟုတ်တယ်လေခမရမရဲလိုက်တာဗျာဒုနာကိုတေချောင်းကြံနေရလားဟမ်ခမရဗျာခွာလေခမရနောက်မင်းမတွေ့ထားပြီလားဟလားမောင်တိဟဲ့နင်းမသမီးတိုင်လို့ရောယူမလို့ပါလေဟုတ်ဘူးမင်းတိုင်ချင်လို့ရတယ်ကျွန်တော်ဆွပြမယ်အမေတို့အမေဒီကောင်ကအမေမသိဘူးနော်ဒီကောင်ရောက်ခွင့်ထားပါလေတေးတေးလားជីជីလားတေးတေးជីជីလားဟဲ့စင်လေးပဲလားနော်ဟောဟောအကြီးလေတော့ဒီကောင်လိုက်လုံနေတဲ့ကောင်မင်းသိရလားဟာမဟုတ်ပါဘူးဗျာခမရလည်းလျှောက်ပြောမနေနဲ့အဲ့ဒါလေလူနာအရေးကြီးနေပြီဒါဦးတက်ပေါက်တာခမရနောက်ကျတော့မှခမရနောက်လာမရနဲ့တော့ဟုတ်ကဲ့နေမကုတ်ကျင်နေငါသမီးကိုငါကုတ်မယ်ကုတ်ညနာကုတ်မစေနေကိုလည်းငါငကိုရဲဘောတူတာမဟုတ်ငါသမီးနဲ့နေကိုအကောင်တာမဟုတ်ဟေးခင်မတို့ရမေးဟုတ်ပြီဟုတ်ပါကွာဟုတ်ရင်တော့မောင်တဲ့နေမင်းနဲ့တွေ့ပြမှတ်ပြီးတော့ဩနောက်မှတွေ့ဆက်ပါဗျာလူနာအရေးကြီးနေပါဆိုတော့ဒါအသက်ကိစ္စအပြင်အသက်ကိစ္စပါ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 ဟဲ့မမေးမမေးဟမ်ငါမေးမငါမဟုတ်ပါလေဟဲ့ငါမေးမငါမဟုတ်ပါလေပုံမှန်လေးအောင်လာမျိုးပါပဲခလည်းသူ့ကိုဗားစေးတိုက်တယ်သူ့ကြတော့ရစားတိုက်တယ်ပြောတာပဲအဲ့ဒါဆိုလေရစားပဲပေါ့ကိုကိုဗျာဒီနေ့တိတ်မကြိုက်ဘူးလူနာရင်လည်းမရောက်သေးဘူးကြည့်ရောโอ้มองอ่ะเลยมาจิบอ๋อนายอยู่อซ้อยสิติดะห่าโอ้บายใส่ปูญาเลยกูๆทับขึ้นไปมาบ่โหมงเนี่ยตะแกเนาะกูตะแกบ่โหมงเนี่ยมาดูนะกูเนี่ยฮะบลูบลูบิลาเลยเปียบ้าเลยอาชีพไม่มีรอดอูล่ะฮะคว้นเสียรอมาล่ะเสียเสีย
ောက်တယ်မလားရင်ကျွန်တော်အန်ဂျူလာခေါ်ပေးမယ်လေအန်ဂျူလာခေါ်ပေးမယ်ဆေးရုံကခေါ်ကြမလို့တော့ဟာဘာဖြစ်လို့လဲဗျာဟမ်ပါဘီမချိုပါဖြစ်လို့လေအဲ့ဒါကြောင့်ပြောတာပေါ့ဗျာကိုတိကိုဒုက္ခပါပဲစကကြိုးတွေမရှိပါနဲ့လုံးတိလုံးတိုင်အောင်မြင်မြန်လုပ်ပါလို့အတန်တန်ပြောရနေဗျာကိုတိဟုတ်တယ်မင်းအတန်တန်ပြောတဲ့စကားကိုငါးယောက်ခေါမကြီးကလေအတန်တန်နားထောင်ပြီးတော့ငါ့ကိုထူလိုက်ရိုက်လိုက်နှက်လိုက်ဆွတ်ဆွဲလိုက်တာရစရာကိုမရှိဘူးအခုတော့အဖြစ်ထွက်သွားပြီပါဘီလေပါဘီလေလေအောင်နာအဲ့လေစိတ်ကယူသွားမလားရင်ပါဘီလို့ယူမင်းယောက်ခေါမကြီးကပြောလိုက်တယ်ရစားတိုက်နေကြဆိုရစားပဲတိုက်ပါကောင်းတော့ဘောကိုတည်းသိချတော့မကောင်းဘူးမကောင်းဘူးကွာမောင်တုတ္တဒီမှာမင်းကလေမင်းညောက်ခမောင်းမင်းကဖားပြီးတော့ရက်ွက်แท้မှာရှိတဲ့လူရဲ့တိုးယုံတန်ယုံယောဂါလေးကိုအတွင်းလူနာမဖြစ်ဖြစ်အောင်မင်းတောင်ကျောပြောပြောနေပြောပြီးစီယုံသင်သွင်းပြီးဒီဆင်းကောင်မင်းခေါ်လာဟမ်မင်းပါလူနာပွဲစားလုပ်အေးအခုကိုတက်လူနာပွဲစားလုပ်ပြီဗျာကိုနဲ့လူနာပွဲစားလုပ်မယ်ဟာကိုနေမဟုတ်သေးဘူးလေကိုတင်ရလေဟိုကျွန်တော်ရဲ့ရောက်ခမဆရာဝင်အဲ့ဒါကြောင့်ကျွန်တော်လူနာပွဲစားလုပ်တာကိုတင်ရောက်ခမဆရာဝင်မဟုတ်ဘူးလေဘယ်လိုပွဲစားလုပ်လို့ရမှာလဲကိုတင်ရလေဂျမငါရောက်ခမတော့မဟုတ်ဘူးမင်းရောက်ခမတော့ကိုပဲပွဲစားလုပ်မှာငါဟာအဲ့ဒါဆိုရင်တော့ဝမ်းသာလိုက်တာကိုတင်ရဒီစီကတခုလို့ house food ဖြစ်သွားအောင်လုပ်ပေးစမ်းပါကိုတင်ရရက်ွက်ကျူးဆောင်မယ်ကျွန်တော်တို့ကယုံပါတယ်ကိုတင်ရနော်ဟုတ်ကျေးဇူးတင်လိုက်ပါရှင်ကျေးဇူးပါပဲဗျာအဲ့လေကျေးဇူးတင်မနေလေလူနာအဝေးကြီးရှာစရာမလိုဟာဘာပါလဲမင်းမင်းဘာလဲဘာလဲလာဖုန်းနဲ့မင်းကငါမင်းမမင်းချူဦးတက်မပေါက်ခနဲ့ပေါက်တယ်ပြောပြီးမင်းရောက်ခမအီဆူမင်းကလူနာဖြစ်မင်းစွတ်ပို့တယ်လေစိတ်ပါပါဗျာအေးစင်ကလုံးမင်းနဲ့မင်းငိုလေငါဦးတက်မပေါက်ပေါက်အောင်လုပ်ပြီးတော့မင်းရောက်ခမဆူငါလူနာပွဲသားလုပ်ပြီးပို့ဟာကဲကိုတေးကိုပြန်ပေါက်လို့လဲကိုတေးကလေကိုကိုကယူဆိုင်ပြီးကုပေးလိမ့်မယ်ဒီလားနော်မောင်တုတ္တာအခုတော့မင်းကိုယ်တိုင်မင်းရောက်ခမစီမှာလူနာပြန်ဖြစ်နေပြီပေါ့ဟုတ်တယ်လားအေးအဲ့ဒါကြောင့်မလုံးတဲ့မလုံးထိုက်တဲ့လူနာပွဲစားရပါလေဆိုတာမလုံးအောင်ဘယ်သူမပြူမိမိမူးဆိုတာအဲ့ဒါပဲဟုတ်တယ်လေကိုကိုတို့တော့ဖြစ်နေတဲ့အချိန်မှာအဲ့လိုစကားကြီးမပြောပါနဲ့အေးစကားမှားသွားတယ်ဆိုရှင် sorry sorry တောင်းပါမယ်သမီးမောင်တုတ္တာကိုဆေးထုတ်ပေးရမယ်ဟုတ်ကဲ့ကိုကိုဟိုဘက်လေးနည်းဆောင်းနေနော်အာဦးတဲ့ဟမ်ဘုံနည်းနည်းကူလိုက်ပါဦးနော်အေးရိုးစစ်အကုန်မှန်တယ်ဗျာကျွန်တော်တေးချာကြည့်ထားပြီဒါကိုတော်တို့သုံးမယ်ဆိုရင်လုံးဝလက်ကြည့်စရာမလိုဘူးချက်စင်းနေမှတူအကုန်ကျွန်တော်စစ်ထားတာကိုမိုးကျော်ကိုယုံပါတယ်ဗျာဒါမဲ့ဈေးကနည်းနည်းဟနေတယ်ဗျာဟုတ်တယ်ပိုင်ရှင်လင်မြားမြေကိုညှိမရတာနဲ့ကျွန်တော်လည်းဒီပွဲကြားနေတာဘလို့လဲကိုမိုးကျော်ဒီနေ့ပွဲဖြစ်မှာလားဟိုပွဲကတော့ဖြစ်ခင်နေကိုနေမင်းသားကြီးဟနေတဲ့ငွေစသိန်းကျော်ပွဲကညံ့နေတာပွဲသားညံ့နေတယ်ဘယ်နှမှာညံ့နေတခါကြားတယ်မှာဟာဆွဲထုတ်လိုက်ပေါ့ဘူးပေါ့ဘူးလေပေါ့ဘူးလေပွဲကညံ့နေတယ်လို့ပြောတာပွဲကညံ့နေခင်ဗျားတို့ကကြမ်းကြမ်းမှတ်မှတ်များခင်ဗျားတို့အခေါ်ဝေါ်တွေလည်းကျွန်တော်နားမလည်ပါဘူးဒါပေမဲ့ခင်ဗျားကျွန်တော်အကြောင်းသိပါတယ်နော်ဒီငွေ100သိန်းလောက်ကိုစိတ်လည်းမဝင်စားဘူးလှည့်လည်းမကြည့်ဘူးပါဇက်သေးလည်းထည့်မပြောဘူးသိတယ်သိတယ်သိတယ်အဓိကကျုပ်ဒီကားကိုမစည်းခြင်းအဲ့ရောဒီကားမစည်းရရေးကိုခင်ဗျားလုပ်ပြီးဟာအဲ့ကျုပ်လို့ရမှာမဟုတ်ဘူးဘသူလို့ရမှာခင်ဗျားတို့လင်မယားနှစ်ယောက်သွားခေါ်လိုက်ဟင်မဟုတ်ဘာပြောလိုက်မဟုတ်ဘူးပြောလိုက်ဟိုခင်ဗျားတို့လင်မယားနှစ်ယောက်ညှိနှိုင်းရမယ်လို့အဲ့ဒါပြောတာအဲ့လိုလုပ်ပါညှိစရာမလိုပါဘူးကျမတို့ကငွေလိုလို့ကားရောက်တာမဟုတ်ဘူးလေမော်ဒယ်မြင့်တဲ့ကားကိုစီးဖို့အတွက်ဒီကားကိုရောင်းမှာအဲ့ဒါပဲအဲ့ဒီတော့ဈေးလျှော့ပြီးရောင်းတာမျိုးလုံးဝမလုပ်နိုင်ဘူးဟင်ဟေးဘယ်လိုပြောလိုက်တာလဲဟင်မင်းအဲ့လိုပြောလို့ရမလားဒါအယောင်းဝယ်လုံနေတာနော်နေပါညှိရနိုင်တာတော့ရှိရမှာပေါ့မင်းလည်းဈေးရောက်နေတာပဲရှင်ဘလို့ပြောလိုက်တာဟမ်ကျမဈေးတယ်မဟုတ်ဘူးကုန်တယ်ကုန်တယ်စံကုန်တယ်ရေးရမှာကြော်ညာလာဝင်နေသေးတယ်မလေတီတီမှာတော့ကိုယ်တိုင်ကြော်ညာလိုက်ချင်သေးတာဟင်ဟိုကလေးတော့တနာလို့ဖဲကလေးလေနုံမုံကြော်ညာတဲ့ကလေးလေအဲ့ဒါရှိကြော်ညာပါလားမကြော်ညာပါဘူးအဲ့ကြော်ညာရရင်ကိုတုံးလုံးရရမှာပေါ့ဒီမှာ
ရှင်ဘိုးလည်းပြောမနေနဲ့နော်ဒီကားရောင်းဝယ်လောက်တဲ့ကိစ္စမှာရှင်သဘောတစ်ခုရဲ့နဲ့ဆုံးဖြတ်လို့မရဘူး။ဘာဖြစ်လို့လဲဆိုတော့ဒီကားဝယ်ထားတဲ့ပတ်စံနေထဲမှာကျမရှာထားတဲ့စီးပွားလည်းပါတယ်။အဲ့ဒီတော့ဒီကားကိုရှင်နဲ့ကျမတယောက်တော့ပိုင်တာနော်။မင်းနော်မင်းတစိမ့်နေရှိမှအဲ့စကားကိုထပ်ထပ်မပြောနဲ့နော်။ငါမှဒီကားကိုစီးတိုင်းတဝက်ထဲပိုင်ပြီးတော့စီးရမလားဆိုပြီးစိတ်ပူနေတာ။ဒီကားကိုအမြန်ဆုံးရောင်းကျင်နေတယ်အဲ့ဒါကြောင့်လည်းပါတယ်။မလေးရောင်းပေါ့နောက်ဝယ်ရကလည်းရှင်နဲ့ကျမတယောက်တော့ပိုင်နာပဲမင်းနော်မင်းတော်တော်ကတ်တယ်မိမပါကွာအော်မိမဆူမတော့ကတ်ပြီပေါ့ဗျာဒါပေါ့ဟင်ရှစ်ပါပြောရတော့ခမရနော်ခမရကြုံမိမောပလတ်စတာများအောင်းမိနေလားဟာမဟုတ်ကျွန်တော်ပြောတာမိမဆူတာမျိုးကပြောရဆိုကလက်ပေါက်ကတ်တယ်လို့အဲ့ဒါပြောတာဒီမှာရှင်ကျမကဘာမှဝေဖန်နေစရာမလိုအဲ့တော့ဒီကားရောင်းမဲ့ကိစ္စကိုကျမဒီနေ့တခါတည်းအပြည့်ပြောလိုက်မယ်နော်ဒီကားကို तू နဲ့ကျမတယောက်တော့ပိုင်တဲ့အတွက်သူပိုင်တဲ့အပိုင်ကို तू က तू ကြိုက်တယ်လို့ရောင်းမစီကျမပိုင်တဲ့အပိုင်ကိုကျမကြိုက်တယ်လို့ရောင်းမယ်ဒါပဲကျွန်တော်အရှိပိုင်ကိုဖြတ်ရောင်းမယ်ကောင်းတယ်တဝက်ဈေးတော့ရတယ်ဟာမဟုတ်ဘူးလေဗျာကားရောင်းဝယ်အဲ့လိုလုံးလုံးမရတာဟုတ်သားပဲအဲ့လိုရောင်းလို့မှမရတာမင်းဘာလျှောက်ပြောနေရလဲတန်တယ်လို့ကျမရောင်းနေတဲ့ပုံစံကျမပြောတာပဲဟာကိုနေမင်းသားကျွန်တော်တို့ထပ်ပြီးခွင့်ပြုပါအောင်ဗျာဟာဟိုမှာတွေ့လားဟိုမှာတွေ့လားဒေါ်လာမင်းမီခမားကြောင့်ပွဲကပြတ်သွားပြန်ပြီနော်အဲ့ဘွယ်မဖြစ်ဖြစ်အောင်ပြန်လှုပ်စမ်းပြန်လှုပ်စမ်းမလေးပွဲဖြစ်အောင်လှုပ်တာများလွဲလွဲလေးဒီမှာလာမင်းမေတို့ပွဲစီစဉ်လိုက်လေတနိုင်ငံလုံးလာမင်းတွေတာသွားမယ်အဲ့တော့ငါနေမင်းသားဘယ်ချိန်သွားတာမှာရှက်ရှင်ညဘတာပေါ့လင်းသွားတော့ဟင်ကြည့်နေ။ဟာကြည့်ညာလေ။အော်မဟုတ်ပါဘူး။ဟိုကလေဝဲသူလာမဲ့လမ်းကြောင်းကိုကြည့်နေ။ဒီမှာရှင်အဖိုးလေးရှောက်ပြောနေတယ်။ရှင်ကြည့်နေတဲ့နေရာကျမလည်းမြင်နေနော်။အော်မြင်ပါဗော။မင်းလည်းမျက်လုံးကောင်းတာဗျာ။အေးကျမမျက်လုံးနဲ့မဟုတ်အကောင်လုံးကောင်းတယ်သိလား။သိတယ်။ရှင်သာမကောင်းတာ။ငါလည်းကောင်းပါလေဘာလို့မကောင်းအောင်။မကောင်းပါဘူး။ဒီမှာရှင်မျက်လုံးကလေမြင်ချင်တဲ့နေရာကြောင်မြင်နေ။ဘေးမှာမိမတယောက်လုံးရောက်နေတာကြောင်ရှင်မမြင်ပါလား။ဒါမင်းမေမင်းကောင်မတရားမဆွဆွဲနဲ့နော်။မတရားဆွဆွဲနေရမဟုတ်ဘူး။မြင်တဲ့အတိုင်းပြောနေတာ။အဲ့ဒီနေကမျက်မှောက်အောက်ကနေမင်းကလေးတော့ခိုးခိုးကြည့်နေကြာပြီ။ကျမနဲ့နှစ်ယောက်တူတူသွားရင်တော့ဒီမျက်မှောက်အကောက်ကွယ်ယူပြီးကြည့်ကြည့်နေမသိဥမှနေလို့လား။မင်းလွန်လာပြီနော်။လွန်လာပြီဆိုရင်လက်ရှိမျက်မှောက်ချွတ်လိုက်လေ။မချွတ်ပါဘူးဘာလို့ချွတ်မှာလဲ။နေပူးလို့တက်ထားတာမျက်စိကျိန်းနေ။ဟင်းမျက်စိကျိန်းတာကိုအကြောင်းပြပြရှင်မျက်စိအရသာခံတာမသိညာမှတ်နေလား။ဟမ်။မင်းတူတူပြောနော်။ပတ်ဝန်းကျင်ကကြားလို့မကောင်းဘူးနော်။အေးကြားလို့မကောင်းနဲ့ရှင်မျက်မှောက်ချွတ်လိုက်လို့ပြောနေမှလား။ဘာလို့ချွတ်မှာလဲ။ငါကြိုက်လို့ငါဝေထားတာ။အော်เอ้ออะล่ะสู้ไอ้ญ่ามาเวรงอ่ะจม้าปะสันแล้วตะวัดป่าได้อะดิญ่ามาชินเนี่ยจม้าเตี่ยวตะวัดป่ายเนอะจม้าหมั่นตะชะผุบไปบาลุโบเลยเมนถ้ามาชิญญะลงเมียมาบ่เมนหนอเมนตอรอเล็บปอกกัดแต่เมิ้มมากว่ะย่าเมนอ่ะไอ้หลูจี้ซุนย่าเมนมาเมนแลบดุอั่วมันไม่ดีเวเนอะหล่าดิเปลี่ยนๆเนี่ยจ่าบีงาไม่ပြောจินโหลจี้เนราอะเมนแลบกั่วกูตะแฟเป้กั่วหึห่อดะลิงาเรามาญ่ามาตะแฟเป้ตะอะดิเมนแลตะแฟเป้กั่วဟာရရဲမလေတနခါဘူးရောင်းတတာသေးတယ်ရရဲတစ်ဖက်ပဲကွက်မယ်ပိတ်ရှင်းမြန်မှာဘာလို့မလို့လဲမှန်တစ်ဖက်ဖြုတ်ပြင်မယ်ငါဘူးဟာမရိုင်းနာမတာမရိုင်းတာအဲဟိုကူးဆိုင်ဟိုကျွန်တော်ကိုအဲကြက်ချူချင်းတပွဲနောက်ပြီးတော့တုံရန်စီးဖုတ်တပွဲဒါလေးပါစစ်ထုတ်ပါတယ်ယူရမှာနော်ဟုတ်တယ်။အမလေးတမြတမြဘာတမြလေပင်လေတမြဥဒင်းရေကုန်းပေါ်မှာတော့ပင်လေတမြရှိမလားဗျ။မြင်းမြင်းမှန်တစ်ဖက်ကတည်းကအောက်ထားရဆိုတော့ပင်လေတမြဘုံတင်မင်းသားမြင်းလေပတ်စံအတန်အသင့်ရှိတာနဲ့ဘလို့ဖြစ်တာလဲကွာ။မှန်တစ်ဖက်ပါတယ်ဟာတတ်ပါတော့လား။ဒီမြင်းမှန်စဝယ်တုံးကတော့အင်္ဂါစုံနေ။ဟိုမိန်းမကြောင့်အခုလို့ဖြစ်ရတာ။ဝေါဝေါဝေါတမြလားဟုတ်ငါမျက်စိမမားပါဘူး။ဒါပြစ်လို့မင်းမိမပါမှာအခွက်တစ်ဖက်ပြက်ဟလာ။ဟုတ်တယ်။ဟာမင်းကွာစိုက်နေမှာကိုမင်းမကိုအချက်ကြားလိုက်လားကွာ။အချက်တည်းဆိုရင်ဘာလို့ရှောက်ပြောနေရလဲဦးတင်ရေ။ဦးတင်ဒီကြပါဦးတင်လာပါ။အေးမင်းကကျွန်တော်လာခုကို။ဟော။မင်းမကွာ你娘娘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 
ဘေးစရာလေးတစ်ခုရှိလို့ပါတယောက်ကလည်းမျက်မှန်တစ်ဖက်နဲ့တယောက်ကလည်းပခိုးတစ်ဖက်နဲ့ဘာဖြစ်ကြလဲဒါတော့ဥဒင်ရေကျွန်တော်တို့ရဲ့စတိုင်ပေါ့ဟိုထုံးစံအတိုင်းတယောက်တစ်ဝက်စီအခွင့်အရေးယူထားကြပါဦးဒီအေကန်နာတော့တယောက်တစ်ဝက်ဆိုတဲ့ကိစ္စတွေဖြစ်နေကြတာညက်တူတယ်ကိုတင့်လဲမင်းတို့ရဲ့အကြောင်းကိုတော့သိတယ်လားတော့သိပြီးပါပြီအဲတခုရှိတာကရက်ကွက်ထဲကလူတွေကမင်းတို့လင်မယားအကြောင်းကိုတော့တော်တော်စိတ်ဝင်စားကြတယ်နော်မင်းတို့လင်မယားစီးပွားရှာတဲ့နေရာမှာအင်မတန်တော်တယ်နေရနေတက်လာပြီးတော့အချိန်တူတူတွဲမှာစီးပွားရှာတာတခါတည်းချက်ချင်းကိုစီးပွားဖြစ်တော့တာပဲအဲတခုတော့ရှိနော်စီးပွားဖြစ်လာပြီဆိုရင်အနှောက်ရှက်တွေကတော့ဝင်စမြဲပဲကွာအေးလင်မယားဆိုတာစိတ်ဝင်ကွဲလို့မဖြစ်ဘူးနော်စကားလုံးတော့ရှိသေးတာပဲလင်နေမယားရှာတဲ့တော့ဖြစ်လေခဏပါကွာပုတ်လားအဲ့ဒါတော့ကျွန်တော်တို့လည်းကြားပူပါရဲ့ဦးတင်ဒါနဲ့ဥဒင်းကဘာလာဝဲတာလဲရှာတဲ့သွားညာဟဲ့ဟုတ်ပါဘူးဟိုမင်းတို့တူနိုင်သူပေါ့ကွာအကျက်ချိုချင်တဲ့တုံရဲဟင်းညိုလေးတောက်ချင်တယ်ဆိုတော့ပါဆယ်လာဆွဲတာဟုတ်ဥဒင်းအဲ့ဒါဆိုကျွန်မဝယ်ပေးလိုက်မယ်လေဟင်မဟုတ်ကျွန်တော်ဝယ်ပေးမယ်ဥဒင်းဟောကျွန်မဝယ်ပေးမယ်လို့ပြောလိုက်တယ်ငါဝယ်ပေးမှာငါဥဒင်းနဲ့အရင်စကားပြောနေတာဒီမှာကျွန်မဝယ်ပေးမယ်ဆိုတဲ့စကားကအရင်ဥတာမင်းမကတ်နဲ့နော်ငါဟုတ်မဟုတ်မဟုတ်မဟုတ်ပါဘူးအဒီဟင်းတစ်ပွဲလောက်ကတော့ကိုတက်ကိုဘလာကိုဝယ်လို့ရပါတယ်ကိစ္စမရှိပါမလုတ်ပါနဲ့ဦးတင်ရဲ့တခါတလေကြုံနှုံးလေးကြွေးပြရစီအော်ဒီလိုလုပ်လိုက်ဟိုဦးတင်ဝယ်ခြင်းနဲ့ဟင်းနေကိုနှစ်ပွဲစီဝယ်သွားလိုက်နော်ကျွန်တော်ပတ်စံပြင်မယ်ဩရှင်းရလဲဒီမှာတယောက်နှစ်ပွဲပိုးစီရှင်းရလိုက်မယ်အဲ့ဒါဆိုရှင်းနေချင်မှတယောက်တော့ဝယ်ပြီးရောဟဲ့ရပါမယ်အော်မိမဟုတ်တာဆောက်မှာပေါ့ကုတင်ရှင်းဝယ်လာတာများလိုက်လားကျွန်မဝယ်ခိုင်းတာနှစ်ပွဲပဲလေမိချွေရဲ့မင်းရဲ့လေငါအပြစ်ပြောဖို့ကြီးတယ်ပဲဒီမှာနေနေများတယ်ပြောမနေနဲ့ပိုက်ဆံကိုတပြားတော့မပေးခဲ့ရတာဟင်သားဆိုရှင်တောင်းလာပေါ့ဟုတ်ပါနဲ့ဩစားတော့ဆန်နေဝင်ပြီးတောင်းနေဆိုတော့ငါကဘာဖြစ်သွားမလို့ဟောမသိဘူးလေဝဲလာလာမဟုတ်ဘူးဆိုမှတော့တောင်းလာတယ်ပဲထင်တာပေါ့ဩပင်ကတောင်းလာမှာလေပိတ်ဆက်မကုန်ဘူးဆိုတော့ကစပွန်ဆာရလာတာနေမင်းသားနဲ့လာမင်းမေတို့လင်မယားကဟောလာကိုရှယ်ပြီးဝယ်ပေးလိုက်တာဗျာโอเคသူတို့နှစ်ယောက်ကအခုချိန်ဒီနေရာမှာလဲတယောက်တော့ဝယ်ပေးလားအာတယောက်တော့ဝယ်တုံးပဲအခုလဲတယောက်တော့ကတော်တော်ကိုဆိုးလာတယ်အခုလဲကြည့်လေနေမင်းသားနေကမျက်မှောင်တစ်ဖက်ပဲတတ်ထားတယ်အေးလာမင်းမြန်လဲဘကွက်ကွက်တဖက်ပဲကွက်ထားတယ်ဗျာဟုတ်တော့သူတို့နှစ်ယောက်ကလည်းကြမ်းကြမ်းဖန်ဖန်အခုချိန်ကြီးတယောက်တစ်ဝက်ကိစ္စပြီးမပြီးနိုင်ဘူးအေးလီသူတို့နှစ်ယောက်ရဲ့နာမည်ကကောင်းကင်ကိုတယောက်တစ်ဝက်စီပိုင်ထားကြတာဆိုတော့ဘယ်ပြီးနိုင်မှာမလဲဒါပေမဲ့ကိုတင်သူတို့နှစ်ယောက်ကအဲ့လိုအရွက်တိုက်လေးစီးပွားတက်လေးများလားမသိဘူးနော်ဟုတ်ချင်လေဟုတ်မှာပေါ့လေဒါဆိုလဲကျွန်တော်နှစ်ယောက်အရွက်တိုက်ကြည့်ရအောင်ဟာဒီမိမယူများနေသလားမသိဘူးဒီမှာလူဆိုတာတယောက်နဲ့တော့ကုသကံကြီးကတူတာမဟုတ်ဘူးငါမှတော့တင်းတင်းနေနေတာတော့မင်းမင်းအပြောဆိုလွတ်တာမဟုတ်ဘူးဟမ်ဒါကောင်မြတ်သူတို့ကအရွက်တက်ချင်တယ်ဒီမှာသိရွက်နေနဲ့လေဖြတ်သွားအောင်ပဲကိုတိရှင်းတော့ဟဲ့ဘာနေနေကြကိုတိကိုတိဘာခဲတယ်မလားနေမဲတာနဲ့လာမဲမဲလို့တက်ကုန်ကြပြီဟုတ်ကဲ့ကိုတိရေပစ္စည်းတွေတယောက်တော့ခွဲနေတယ်ကြားတယ်ဘာလို့ပြစ်ကုန်ကြပြီလဲမသိဘူးဟောနေတော့ဝိုင်းဝိုင်းမဆွဲကြဘူးလားနေတော့ကျမတို့လည်းဆွဲဖို့တော့ဝင်ကြည့်ပါသေးတယ်ဒါမဲ့လေသိုးလက်ထဲမှာလေဓာတ်တယောက်ချောင်းစီကင်ထားလို့မဆွဲမဲနဲ့ခဲပြတာကြားကုလို့ညာမောင်ခေကိုမင်းကြီးတွေကြောက်တယ်ဆိုထောင်းတော့မင်းတို့ယောက်ျားလေးတွေဖြစ်နေပြီဖောက်ပြီးတော့ဆွဲရတော့ဘယ်လိုဆွဲရတော့ကိုတည်းကလည်းသူတို့လည်းကမှဓာတ်တွေနဲ့ဗျမတော်စားကျွန်တော်လည်းကိုဓာတ်ချက်သွားကျွန်တော်မလုပ်ကားမောင်းမလဲဟုတ်ပါရဲ့ကိုတည်းအဲ့ဒါတော့မကျွန်မယောက်ျားကိုကျွန်မမစွဲခိုင်းတော့ဟုတ်ကဲ့ကိုတည်းကျွန်တော်ကွဲသားလေးဗျာဓာတ်ငယ်ဘေးကိုထိပြီးခေါင်းပြတ်သွားကျွန်တော်ဘယ်လိုလုပ်ပြီးစကားပြောဖိလေဟုတ်ကဲ့ဩခေါင်းပြတ်မှာတော့ပြင်ပြီးပေါ့ကိုတည်းလည်းဒီကြိုင်လို့ပြောတယ်ဟာဒါဆိုတော့ကျွန်မယောက်ျားမလွတ်တာပါရှင်ဩတူတူကောင်းကြတယ်နော်ငါရကိုရေကလူတွေအေးမင်းတို့မစွဲရရင်မောင်တင်ဆွဲရတယ်ကွာဟာကိုတင်ဟာကိုတင်ကိုတင်ဒရီနာတော့ကိုတင်ဩဒုက္ခပါပဲကိုတင်ကတိုင်လိုက်တတ်တာမဟုတ်ဘူးတို့ကမချုံနဲ့ဒုက္ခပါပဲကွာတိုင်တတ်တယ်ပဲထအောင်မျက်လုံးကကောင်းတာမဟုတ်ဘူးမမြင်မသန်းနဲ့ပေတော့မှာပဲကွာဟေးရတန်းဗစ်တော့နားလေကိုတင်ကိုတင်ဟေးဒီမင်းသားဘလို့ကောင်းလို့ကောင်းလို့ဘာမေးပါရှာလို့လဲကတော့မင်းနဲ့ဦးတင်ကမမင်းနဲ့နော်ဒီအိမ်မှာရှိသမျှပစ္စည်းတွေအားလုံးတယောက်တော့ခွဲယူနေတာဒီမှာကလထိုင်ကိုလည်း၃လုံးကြီးခွဲပြီးပြီအခုငွေရအောင်ခွဲနေပြီပြီးရင်အိမ်မှာရှိသမျှပစ္စည်းတွေအားလုံးတစ်ဝက်စီခွဲပြင်မယ်ဟုတ်တယ်ဒီမှာလည်း तू ပြောတဲ့အတိုင်းပဲဒီမှာမင်းငါစကားကိုတစ်ဝက်ယူမပြောနဲ့နော်မင်းစကားနဲ့မင်းပြောအမတယောက်တစ်ဝက်စီလားလို့ပြောပြီးလေပြောတာမဖြစ်လားတွေ့လားဦးတင်ဒီမိမကျွန်တော်အလကားနေလိုက်ပြီးတော့ကြေးတိုက်နေတာ။ဩကိုလင်ကိုမြန်းကြီးကြီးဦးတိုက်တာပဲကွာ။စိတ်ဆိုးစရာလား။မင်းမတော့ချင်လေ။ငါတော့လိုက်တော့မယ်ကွာ။ဟိုအရေးထဲမှာဦးတင်ကလာငတ်နေပြန်ပြီ။ကြေးဦးတိုက်မှတော့စိတ်ဆိုးမလားဗျ။ဒ
ကျွန်တော်လည်းကြိုက်တာပဲကျေးတိုက်တယ်ပြောတာဦးတင်းရေသူလည်းကျမကိုကျေးတိုက်ပြီးအပြိုင်ဆိုင်လိုက်လှုပ်နေရပဲယောက်ျားဖြစ်ပြီးဘယ်တော့မှမလျှော့တယ်လူမင်းအောင်မိမဖြစ်ပြီးလျှော့လို့လားโอเคเก็บๆๆๆงาต้อมมาเลยพี่น้องเปียนนี่ช่อเลยจ้ะบาหึดีดีดีอุษาเมนลาอุ้มไหวมั้ยล่ะเมนลาอุ้มหมวยอ่ะสรุปไอ้ลูกด้าเนี่ยมันไม่คุยกองมูกว่าไอ้กองว่าอติเนี่ยไม่กองมูพี่น้องกว่ามึงโนเนี่ยดูบอมแช่ท้าได้ดิปิสิดูปิสิอ่ะปิสิจองไม่หลุดจ้ะบาเนอุติต้อมมาบาเลยสิช่อจ้ะคู่เฉยมาลาพี่แล้วเตียปะไม่ได้บาเนาะอุติเหรอหอบบาเลยอุติดีแม้มาบโลชั่วๆจ่นแม้แม้มาไม่หอบဒါဆိုလည်းမင်းရအောင်ချွတ်လိုက်ပေါ့ကွာ။ဟုတ်တယ်။ဘာတွေဝင်ပြောနေရလဲ။ဟာ။ကြည်စံတရက်ကွက်လုံးကလေးစားရတဲ့ဥတင်။ငါကိုယ်တိုင်ကလေးစားရတဲ့ဥတင်ကိုမင်းអော်တယ်။ဥတင်မှာမျက်နှာငယ်လေးနဲ့တနာစီရကြည်စံ။မလေး။အခုမှလာပြီးဥတင်ကိုလေးစားပြမနေပါနဲ့။ကျမလည်းဥတင်ကိုလေးစားတာပဲ။ဟာလေးစားတဲ့လူကអော်မလား။ဒီမှာဥတင်ဥတင်ကိုကျွန်တော်អော်ဘူးလား။မអော်ဘူးပါကွာ။เออตุ่ยล่ะอุเตียนงาเม็ดแต่ปูပြီးတော့လေးစားတယ်อุเตียนကိုမထိနဲ့อุเตียนကိုထိရင်ဓာကြည့်မလေးအဲ့လိုပြောရအောင်ဒီမှာရှင်းတယောက်တည်းอุเตียนပိုင်တာမဟုတ်ကျမလည်းอุเตียนပိုင်တာပဲဟာဒါမင်းမီอุเตียนဘယ်လိုလုပ်ပိုင်သွားလဲဟာอุเตียนလည်းကျမဝယ်ကျွေးထားတဲ့စားတော့ဒီอุเตียนစားထားတယ်အဲ့တော့อุเตียนကျမပိုင်တာပေါ့ဟာအဲ့လိုပြောချင်းဆိုလို့ရှင်อุเตียนကိုဝယ်ကျွေးတဲ့အထက်မှာငါပတ်စံလဲတဝက်ပါတာပဲဟောရတယ်လေအဲ့ဒါဆိုလဲထုံးစံတိုင်းอุเตียนရှင်းနေကျမတယောက်တော့ပိုင်တယ်ပေါ့မဖြစ်လဲအေးဟုတ်ပြီအဲ့ဒါဆိုလို့ရှင်ငါပိုင်တဲ့ไปบอกแม่ไม่ทีเนี่ยงาอู้ติ่นโออปอไปจม้าออกชิบโลไปไล่ด่ะฮะอ่ะเราเตี่ยวตัวเว้ยเลยดิเนี่ยมาเอาไปหลุไม่อยากอูเลยเหม็ดๆตัดๆผิดตัวอู้ติ่นโออแลงอ่ะเนี่ยแทชั้นชั้นมั้ยอย่าเลยถ้าโดนงาเนี่ยแบบแชเอ๊ะจม้าแบบแชอู้ติ่นสาราฮะบ่เลยบ่เลยไม่ได้เลยเนี่ยเราเจอเนี่ยเราไม่รู้เลยမောင်တင်မင်းကငါအမြဲတမ်းပြောထားတယ်ကြားသုံးကြမဝင်ပါနဲ့လို့အခုတော့ဘယ်နဲ့ရှိစားဘယ်နဲ့မှရှိစားပါဘူးလေဟိုကျွန်တော်လည်းရက်ွက်ထဲလူတွေနဲ့ပတ်သက်ရင်ဝေးတွေးမကင်းပါဘူးလေအပေါ်ရီရှောက်ပြောနေစမ်းပါနဲ့ရှုပ်ဘသူကအကူကြီးတောင်းနေလို့လေရှင်းပါသားရှင်းမနေနိုင်မထိုင်နိုင်လိုက်ကူညီနေပြီးတော့ဘယ်လိုပြောလဲတော့လည်းမချူလေဟိုရက်ွက်ထဲလူတွေရဲ့တာရင်တာရင်ကိစ္စတွေမှာကိုတက်မှာနဲ့ဘယ်လိုပွဲပြီးဘူးလို့တော့အေးသူများတွေပွဲပြီးတာမပြီးတာတော့မသိဘူးမင်းကကံကောင်းလို့မင်းကပွဲမပြီးတာဒါတော့မစင်ကျင်နိုင်သေးဘူးလားစင်ကျင်ပါပဲမြေကျွန်တော်လည်းကျွန်တော်ကိုကျွန်တော်တော်တော်လန့်ပါပါတယ်ဒီလောက်မှမလန့်နေဘူးဆိုရင်နောက်တစ်ခါကျရင်ထချမ်းကွဲလိမ့်မယ်ဘာလို့ရှောက်ပြောနေတာတော့မိချူရဲ့လူကြီးရှိမှာဟိုအမေကိုလည်းကျွန်တော်ခရီးပေးပါတယ်မြေဘာခရီးပေးတာလဲဟိုရက်ွက်ထဲမှာဟိုဆက်ဆက်ဒီဆက်ဆက်ပါတာတို့တော့မိပြောတဲ့ဂျာတုံးဂျာမွေနေဆိုတဲ့ဟာမျိုးတွေကျွန်တော်ဆင်ញင်ပါမယ်လို့ကျွန်တော်ခရီးပေးပါတယ်ပြီးတော့ကျွန်တော်စိတ်ကလေးကျွန်တော်အတတ်နိုင်ဆုံးတည်ငြိမ်အောင်ထိမ့်ပါမယ်မေကိုတင်ရှင်ကလေးနဲ့ရှင်တော့ဩမိချူရမင်းရလေကွာအေးမင်းကြောင့်ငါသမီးတွေငါမီးတွေမထိခိုက်ဘူးဆိုရင်ပြီးတာပဲဖေးကလေးနဲ့တည်ပြီနော်အေးပါကွာနိုင်ထူးရင်မင်းကတမျိုးကွာငါ့ကိုစက်နေမြန်မီသမတန္တရတနာကိဟိသိဝ။နိုင်သူ၊ညုံကအဲ့တော့ပြောရက်ွက်ထဲကိုစဉ်စဉ်မစော့ပါနဲ့လို့။အာယုန်နဲ့များလိုက်တာမိချူရဲ့။ဘာဖြစ်လာလို့တို့။ဘာဖြစ်ရမှာလဲ။ဟိုကလမမတန်းဘူးပေါ့။လူဘာဝါလို့ဟဲ့။ဘာ။မပြောချင်ပါဘူး။သူ့သားလင်းလင်းရဲ့စပိန်အစုပ်ကလေးကိုကျမတို့သားယူစီမီလို့တဲ့။ကြီးကြီးကျယ်ကျယ်တွေများပြောနေလိုက်တာ။ဟာဒီကလမကလေစပိန်အစုပ်ပဲစီးနိုင်လို့ပေါ့။လင်းမြန်တော့ဝယ်စီးနိုင်လို့ရတယ်လေ။မိုးအောင်ပြန်ဆင်းအောင်မဟုတ်ဘူး။ဟုတ်။စီကုံရင်တော့တွတ်ပြန်ဆင်းလာမှာပေါ့မိချူ။ရှင်းပါရင်ပြောနေရတော့။ဟုတ်ပါဘူးကွာ။ဖေရမှမမြဲဘူးဆိုတော့ပြောချင်တာ။ဘာလို့လဲခါရမတရားနာလေဟဲ့ဘာရစိတ်လေးတတ်နိုင်ဆုံးထိမ့်ကျုံနေတဲ့ချိန်ကမှာမိချူမင်းကပါရမီဖြစ်မှာပေါ့ခန္တီစာတိခရင်ဆိုတာအင်မတန်မင်္ဂလာနဲ့ပြည့်စုံလမ်းမှာဖြစ်တာလေလမ်းမှာထားခဲ့အိမ်ထဲကိုတည့်မလားနဲ့နော်ဒီစိတ်ကိုရှော့ရအဲ့တော့ဒါမီနေအောင်တရားနာမယ်ဟုတ်မလားကဲလို့နိုင်ဒီလဲဟုတ်ချီကဲလို့ပါလို့ပါလို့လုံးနေစမ်းမနဲ့အများကြောက်ပြနိုင်
ว่าด้วยนะฮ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 
အာရှင်တော့ဘာလို့ပြောနေရတော့။အိုးနိုင်သူရဲ့အဲ့ဒါအတူကအတူကမင်းတို့တော့ငါတော့ရောင်းကုန်ပြီကွာ။ကိချူစောက်တည်တာဆရဏနော်လှူဒန်းတာဒါနာကုသိုလ်လေးဆက်အောင်ဒါနာမျိုးဆက်ကိုချောက်သွားလာတာလူတွေထက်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 အဲ့တော့ဝေဖလာလေးများကန်ပြီးရွေလျားနေကြတဲ့ဥပဒကလေးများကိုလှန်ခေါ်ပြီးတစ်ချက်တစ်ချက်အမျက်ထားပြီးပါဝင်လှူဒန်းနိုင်တယ်ဆိုတဲ့အကြောင်းနိဗ္ဗာန်အကျိုးမျှော်၍နှောဆော်အပ်ပါတယ်ဒီကလေးတွေအပြင်ကိုယ့်ရဲ့အတ္တတရားစိတ်ဓာတ်နဲ့အခုလိုမျိုးပါဝင်ကိုကြီးဆောင်ရွက်နေခြင်းပဲဖြစ်ပါတယ်တဏ္ဍာနာနီတဏ္ဍာမုဆိုးနာနီမုဆိုးတဲ့ပူရောချင်းချင်းပြင်းလို့လို့ပေါ့ဗျာကောင်းတဲ့လူတွေပေါင်းရင်ကောင်းတာဖြစ်မယ်မကောင်းတဲ့လူတွေပေါင်းရင်မကောင်းတာဖြစ်မယ်တဲ့အဲ့တော့မကောင်းတဲ့လူနဲ့ပေါင်းမယ်လို့တားတဲ့အကြောင်းကိုကျွန်တော်ချုပ်လုံးလို့ပြောပြချင်ပါတယ်။ဟုတ်ကဲ့ဘိမကာရမင်းကြီးကိုပေါင်းတဲ့အချင်းချခြေဖောဓာတ်ခွဲလို့စားပက်ပြီးလမ်းရက်ကိုလှူတဲ့တားဆိုတားညစ်တားမိုက်ကတကယ်များပါလေ။တားဆိုတားညစ်ตาไม่เตียวหาเพียงปตูมยาบาเลยกดิกดิกดติมาเด้อครับกดติเด้อพี่น้องมาด้วยแล้วครับเฮ้ยกดิฮะกระจกบ่ได้ดอกได้กดติรู้อยู่พี่ล่ะครับครับเจ้าก็ซื้อเลยจุกอ่ะตาตะแตขึ้นมาแล้วครับไอ้หนูขึ้นมาล่ะครับครับตั้งอยู่ขึ้นมาแล้วครับน้องนี่ไอ้เจ้าเจ้าก็น้องเจ้าช่างหมดเลยครับครับมองติဒီကနေတော့တိုင်တာလူရှိရနော်အဖောက်ကိုတော့ဇာတာတွေကတုတ်သေးတယ်လည်းနားရလားအားလုံးကြားကြတဲ့တိုင်ပါပဲခင်ဗျာကိုတင်းကပြီးမခံနိုင်ဘူးရဲ့ဟဲ့လူခင်ဗျာအညာဖြစ်ပြန်ကိုတင်းတို့စူပါရက်ကွက်ကိုတင်းတို့စူပါရက်ကွက်ဖြစ်ပြန်ပြီရက်ကွက်တဲမှာဖြစ်ပြန်ပေါ့တော့ကီဝီနဲ့ပြည့်နေသည်ပေါ့တင်းတွေလည်းကင်းနေပြီရင့်နေကြတာအချင်းချင်းအမြင်ပေါ်ကြတဲ့အချင်းတွေမပြတ်ကိုတင်းတို့